ပြန်နေတထောင်362နှစ်ခုသဘူလာကြောက်ကိုရဲ့နေ့မန္တလေးမြို့ချူတောင်းပြည့်စီတော်ကြီးအတွင်းမှာရှိတဲ့ဒီရွှေကြောင်းပိမှန်တော်ကြီးမှာပထမဆုံးကျေပြုလုပ်ကျင်းပါတဲ့ဘုန်းကြီးတို့ရဲ့လွတ်တင်ခြေပြုဝိပဿနာသင်္นานတရားဘွယ်သည်ယနေ့ဆိုရင်300မြောက်နေကိုရောက်ပါပြီ300မြောက်နေမှာတရားဓမ္မများသည် ဘုရားသာသနာမှာအလွန်အရေးကြီးတဲ့ဘဝကိုသိပုံသိနည်းတရားပေါ့နော်ဗာတရားတော့ဘယ်ပါသာမမှမရှိဘူးဒီစကားလည်းထည့်ပြောမှာဘာလို့လဲဆိုရင်သူများမှလည်းရှိမယ်လို့ထင်အောင်မှာအဲ့ဒီတရားကတော့ဗာလဲဆိုဗိဒိစ္စသမုပ္ပါဒ်ဆိုတဲ့တရားဗာတရားတော့ဘဝကိုမှန်မှန်ကန်ကန်သစ္စာဆိုင်အောင်သိတဲ့နည်းဒီနည်းอ่ะဗာလဲ ဘဝကိုမမကန်ကန်သစ္စာဆိုင်အောင်သိတဲ့နည်းပရိစ္ဆသမုပ္ပါဒ်ဆိုတဲ့တရားဒီဘဝတစ်ခုလုံးဟာတစ်ခုနဲ့တစ်ခုအကြောင်းအကျိုးအားလျော်စွာဖြစ်နေတယ်လို့နားလဲတာမြင်တာသိတာညစွာဖျားဒါကိုပရိစ္ဆအကြောင်းကိုစွဲ၍ညလာသမုပ္ပါဒ်ဖြစ်ပေါ်လာတဲ့အကျိုးပေါ့နော်အကြောင်းအကျိုးတွေဘာတွေတုံးအကြောင်းအကျိုးတွေဘယ်ဟာမှသူ့ဟာသူအလိုလျောက် အကြောင်းမဲ့ဖြစ်တယ်ဆိုတာမရှိဘူးလို့ဗုဒ္ဓဘာသာမှာနားလည်ရတယ်ဗုဒ္ဓဘာသာဖြစ်ရင်အကြောင်းမဲ့ဆိုတာမရှိဘူးเนาะဒါဖြင့်ဒီနေရာမှာဘုန်းကြီးတို့တရားဓမ္မများတို့ဒီနေရာမှာလာပြီးဘာလို့ကြအခုဆုံးနေဆုံးပြီးဒီတရားမနာကြရဘူးလားအကြောင်းမဲ့ဖြစ်တာလားအကြောင်းရှိလို့လားအကြောင်းမဲ့ဆိုလို့ရှိရင်ဖြစ်ကုန်မဖြစ်ဘူးဘုန်းကြီးသာရေးဆရာဘွားမှာ ဒီရတနာသုံးပါးဆိုတဲ့စာအုပ်ကိုရေးလိုက်တာဒီစာအုပ်ဖတ်ပြီးတော့ဘုန်းကြီးကိုလိုက်ရှာနေတဲ့လူတွေအများကြီးပဲအဲအိမ်ကိုပြောအဟိုအလုတ်တိုက်ကိုပြောထားတယ်စာအုပ်တိုက်ဘုန်းကြီးတယ်လီဖုန်းနံပါတ်တို့အိမ်နံပါတ်တို့ဘယ်တော့မှမပေးပါနဲ့ပေးလို့ရှိရင်အဲ့လာသမျှလူကိုတနေ့တနေ့အဲ့ခါနဲ့အလုံးနဲ့စကားထိုင်ပြောရတဲ့အလုံးနဲ့ဆိုဘာလို့မှလုပ်လို့ရမှာမဟုတ်တော့တွေ့ကျင်တဲ့လူက
อาจารย์ญาติเล่นหมู่ดีเช่นจ้ะแล้วบาเพ่ตวยอ่ะอาจารย์แม่ล่ะอาจารย์สิล่ะอาจารย์สิเลยดิโลน้าเลยอ่ะมั้ยอาจารย์จองอโจปอล่ะอาจารย์จองอโจปอล่ะดิตบอดิน้าရှင်ပြရင်ปูบิตบอปอกล่ะบาเลยเนาะทีนี้บ่งนี้တော့ว่าปริศาตมุปปะဆိုเลยดิเตียတော့อยู่โหเตียนได้อาจารย์ก็ไม่ได้อ่ะပြောบิบิมิมิโลเยโกมาซวยนี่แหละกัดนี่แหละ ဒိဋ္ဌိဆိုတဲ့တရားဗာတရားတော့အဲ့ဒီဒိဋ္ဌိကြောင့်เนี่ยအပယ်ကြတယ်ဒိဋ္ဌိကြောင့်အပယ်ကြတယ်အဲ့လို့ဆိုရင်အပယ်မကြခြင်းဘူးဒါယုတ်တိနဲ့စဉ်းစားပါအပယ်မကြခြင်းဘူးဆိုရင်เนาะဒါဘာကိုပယ်ရဒိဋ္ဌိကြောင့်အပယ်ကြတယ်ဆိုမှတော့ဒိဋ္ဌိပယ်လိုက်ရင်အပယ်ကလွတ်ပြီပေါ့ဒိဋ္ဌိကိုဒိဋ္ဌိကိုပယ်ဖို့ပဲလိုတော့တယ် အပယ်ကလွတ်ချင်တဲ့ဘုန်းကြီးတို့ကဟမ်ဒိဋ္ဌိကြောင့်အပယ်ကြရတယ်ဆိုရင်အခုရောဂါဟောတော့သိပြီဆေးတွေ့ရင်မရဘူးဒီရောဂါပြောင်းမှာမဟုတ်လားဒါဖြင့်ဒိဋ္ဌိကြောင့်အပယ်ကြတော့အပယ်မကြအောင်ဘယ်လိုလုပ်မလဲဒိဋ္ဌိကိုကုစားဒိဋ္ဌိကိုဘာလို့ကုစားရမလဲဒိဋ္ဌိကိုပယ်ရမလဲဒိဋ္ဌိပြောက်အောင်လုပ်ရမှာပေါ့နော်လားပယ်ရမယ်ဒါဖြင့်ဒိဋ္ဌိပယ်တယ်ဆိုတဲ့အလုပ်ဟ
cụ đã bên này toa bị rồi xe chết xe chả bị cụ hiền hả là ồ mà lấy xe rồi đi biểu rồi xe gà xe gà má bị rồi xe đi chả lấy rồi xe luôn nà phía mà toa bị rồi xe đi lô xe luôn nà của xe ăn nấu xe cụ à khá đế hả là cũng đi bà bên này xe cả nè ăn gà mì mà hốc gà gà đi xeo bị xe cụ lại cho yo gà bố xô toa nấu lùa cụ à là bà phía toa khá đế hả là đi lô bè đã cho mà lô xe chen này anh này chắc cái này thi bộ ra cú ní cú thông này bà biết tiếc xe cú dùng xe đi dùng này miếng đấy cú thông này bà biết tiếc mày đi đó xe đó đi miếng ra bây giờ à công luôn à biết sống bà má lô lên đây mới xí ông bà lô cái hobby cái đấy nhom nhom bia cái đấy đi lô lô qua đi lô cái anh qua lô sao thì mình đi lô lô cái đó nó
ấy là bông rồi đấy thì của bây giờ nè nó cũng sẽ rồi gì à mình nó đấy thì à khăn đã mà cắt thả phải mà cắt thả yếu cả là phải mà biết thả khăn đã mà đấy thì là khăn đã mà biết thả đấy thì là ấy là đấy thì à khăn đã mà biết luôn biết được đấy rồi làm gì vậy nè khăn nào mà gì vậy nè mình đấy thì của bây giờ cũng nhà được đấy khăn nào mà gì vậy nè đấy thì của bây giờ cũng nhà được đấy thấy không bà đã mà u rồi đấy thì bây giờ khăn nào thì ông lâu đấy thì bây giờ khăn nào khăn nào số lô phong như rồi mà mình đã biểu cái bì mà nếu mà miếng này khăn nào yêu biểu làm mua bún nó phải là tiền ăn qua cha này khăn nào yêu biểu làm mua bún ấy thì khăn nào giờ bảo mà biết số bằng khăn nào phải biết đấy biết số bằng khăn nào số là mua cái này xí là để ham mua bún à chẳng tại sao mà đi biết số bằng thế này chính là mà phải biết đó bỏ đấy khăn nào ấy thì bảo mình đi làm khăn nào thì đi bộ số yên này nhìn đâu ở dưới chỉ dùng à, khi nào cho bùa phát sinh bộ, mỏ là, ấy bùa phát sinh một tí bộ rồi, ở dưới chỉ dùng à, bây giờ tâm mục phát xuất ra, đi đề tân nào rồi yêu vào luôn, đi làm ấy, bây giờ tâm mục phát xuất ra đề tân nào rồi yêu, đi làm ấy đấy, đi rồi, đi ra cái này của mình ta nghe nói à, bốn nhà, ở trên ngã xe mà, bữa đó ta đông ra ngã này làm mà chỉ đạo bộ, đến ngã xe chả mà, vui bắt nó lâu cũng lâu đấy, bao lâu lâu lấy số đó. Ai giờ na đông mai em nhớ na sao mà phun đá rồi mà y đá rồi mà phía sau bàn đá là sao cả bên đó thế này rồi cố cố phía sau bàn sau chỉ bàn quý bác na lâu lâu nó phía bu thì lâu suy nè nào đó trong trong nhọ quý bác na lâu phu lâu ở đây rồi là đi lại đây khai giờ phong nhiệt đang ngã sẽ chậm quý bác na ăn thua ăn thua mà lâu đó xí cái này là xin lá xí đấy ta cố cố lâu đó mà rồi sao xong ta bỏ bỏ ná lại vì mà lâu chuyện này sao nó xí đấy tại sao vâm hát gì mà quý bát na phê đúng mà bỏ cái đó rồi, nó phê lô ra tiền phía bỏ là lấy rồi, ta mấy nhau này được quả lê là lại cho, miếng đông miếng là thế, thì quý bát na mới xíu vui, và gần cái mà quý bát na mới xíu, bên nhà cái mà mới xíu, trong cái mà mới xíu, yên hoa cái mà mới xíu, trong cũng mong khi chạy nào mà miếng đông miếng là thế mà quý bát na mới xíu đấy, vì bố mẹ ba ro mua ni cái lê mà quý bát tân nào phô thúc bẹt bốc gồ đu bộ lê đi xe rô xe rô bó lại đu rô thì lê đi xe rô gà yên lê gặp mà đi vô tinh bày lại đẹp khả mà khả bà nè nhìn mà nè sát vào mù lăng nhau bó đó lâu bó đó lâu gà xe rô dì à gấu nè mà à chàng tức khu phía lại đi khả bà gô bố đà bà ta nè ta ta nà tiêu lô yà đi khả bà gô bà nè yà bố đã bà ta nè ta ta nà tiêu lô yà đi ta biết lô xin khả bà gô bố đã bà ta nà lê ông bởi ạch đi tên bê hình phim là sao bí lô xin ra là bộ ế chì mà xe rô dì mà ta bê gông tiêu yà đi xe rô dì nà mê là u nhà nà đà dạ tu đà bê là u nhà nà bê ế đi u nhà nà gà giang gông gà rồi hô đi lá xin chóng nì bộ phong yi yng lê chóng nì chua thẳng rồi xe ra ông này xe rõ tớ rõ của yng lê xa chóng chê nì bì tớ rõ khi mà ế lọ kà phá vô lãm nhỏ bì chí lạy đà khá chá rõ bà lù kết nà xin nì tớ lê xe rõ yng lãm kì mà bà lì tạc sơ sài tì xe rõ bà lì chán xa ạ tên nhì xe rõ bò nì bà lì chán xa rõ ạ tên nhì xe rõ bò nì tớ tí lù rê bà lì bà lù đúng rồi đó, cố đặt, ở đó tu lan đi đó, thao lan chỉ lấy được khá giá rồi, ai mà, Brahma vậy mà, Miss Doctor Rice Davis là bốc, đi bốc của họ, khi anh tên ông sẽ đến việc, ta, tu phi ra, tu ta nhận thức đó, tu có cái, na đã được, mình chỉ là lo sợ, phụ đạo vào đó, tôi sẽ lấy ra rằng quả ba lý chân này, bây mà chế chế miên miên, khi anh xu lòng anh ấy bị bồ đà bà đạo, ông muốn phát sinh bao nhiêu tâm, và chẳng ạ, bồ đà bà đạo vào lúc này là ra đấy, phát sinh bộ, về phái bộ, ông nhìn lối ra ông lâu rồi mình nhìn bao nhiêu, cho biết biểu đấy, tôi vào lúc muốn khám biểu rồi lấy lại, đào đà bồ đề bà đề ra ông thấy lâu đấy, ba lý mà ta phải căng cả đất đấy, ta lấy ra rồi bồ đà bà đạo lấy lại tôi vào bồ đà bà đạo phiền rồi. Ta bố ra là phiên mẹ sửa bố của bà phía đó. Bố ra là phía đó. Phía đó rồi. Bà lâu phú giá là lê sửa.
Buddha Bada Sapi Priyati Manamyago English Sapi Reya on Lome so that six and a half kids was. Pero Pali Bu Eri Duma English Lumi Yeda Devu Tulet Tema Pali Bu English Alumi Yeda Nyamagaro Sagre Pali Bu Nyamabada Pyongtavi Bama Salumi Yeda Eraha Muyim Pali Mobu Bhamara Bhamatan Twane Yetara Bhogdantara Nangisami so Satani Dadi Pyong Dilo Dagam Yinga Buddhan Lotoyame Bhogdam Hobu Bhamatanga Babya Bhogda Taranan Suralamashi Sharanam Buddhan Sharanam Gisami Tabu Palitan Twama Taman Saranam Gisami Era go to a Pali, Sakalung, Muyen, Tang, and Chong, English, young lady. Beloved on young lady, be that Tomo, Ogono, English Pali, young lady, to let him. Pima, Pamadiga, Nyamadian, Jani, Matuking, Rea, Dua, every Birga, Janga, Agong, English Bada, Bada, Yam later. Senator, Beloved Johnson, and the Bogus. Luye, a Yayago, Dumima, second, to the Raro. ตัวอะไรเป็นปาลีมาตะพะกังกะตัดเตะตะกะมายีเช่นนี้တော့เตริชะรอก็ทุสีอิสลามมีสายเลยกะตรุอัจฉินญ์ปาลีโลอเปญนันเยราชะรอก็ไอ้ตะกะมาโหตัวไรเดวีสรตัวเทวีก็เดวิสกะบาเนี่ยเทวีปาลีเดวีโลขอดิตัดลงเอ็งเฉยมาทุสิทธิ์เนี่ยมาปอละเดกะบาโหปาลีเนี่ยจังกันเนี่ยซาเปเนี่ยตาธนาปิโลก็တော့ อลงคีย่อมมาหมดตรุไม่ตีเลยวิปัตตนาเนี่ยตาธนาปิอะไรบาเนี่ยปิอะไรไอ้นี่มามันเดเลยမျိုးมากบ่าตาธนาปิอะเส้นတော်ကြီးဆိုပြီးတော့တီတောင်နဲ့ဥကြော်ရံတို့ဟာတို့အပါဝင်ပေါ့ထူတောင်ပြီးတော့วิปัตตนาဒီပณีဆိုတဲ့အကြောင်းကြီးတယ်အဲ့ဒီတော့မှာဗမာနိုင်ငံမှာวิปัตตนาဆိုတာစပြီးဥပ္ပရှင်ကြားဖြစ်လာတယ်မိုးညင်းဆရာတို့လက်ထက်ကြတော့မှတရားအားထုတ်တဲ့အကျင့်စ เนาะเด็กกาเรวาเรมาเตียอัธุเตဖြင့်ဒါတန်ဖို့တွေမိုးညင်းဆရာတော်ကြီးဘုရားကြီးလက်ထက်ကြအောင်အဲ့ဒီတော့မှတရားအားထုတ်တဲ့လူကိုယောဂီလို့ခေါ်တယ်ဘယ်လိုခေါ်လဲယောဂီဆိုတဲ့စကားလုံးကဗမာပြည်မှာအရင်ဆုံးကဖြစ်မစားဘူးသူ့လက်ထက်မှာခစ်စားလာတော့ဥတင်ဆိုတဲ့နည်းနည်းညာအမျိုးမြင်ရှိတဲ့ပုဂ္ဂိုလ်တယောက်ဗမာတွေကဒီတကာကြီးကယောဂီတွေးဆေးဆိုပြီးတော့ရောင်းလိုက်တာဗမာပြည်မှာအချမ်းသာ
ไอ้โยคีตัวนี้โยคีโยคีโยคีဆိုတာဗမာပြန်အလုံးလုံးခေစားတဲ့စကားလုံးဖြစ်လာတယ်ပါဝိပဿနာဝိပဿနာဆိုပြီးတော့ဖြစ်လာအဲ့မှာအင်္ဂလိပ်လက်သက်ကျော်ပြီးဗမာပြည်လွတ်လာရပြီးမှထထရတဏ္ဍာနာတင်တော့တဏ္ဍာနာ 1950ကျော်မှပေါ်တာနော်အဲ့ဒါဝိမု ക്തി ယုဂလို့မပြောဘူးလားဝိမု ക്തി ယုဂဆိုတာတရားအထုံးကြီးကျွတ်နိုင်လွတ်နိုင်တဲ့လောကရောအဒီခေတ်ကြမှာဝိပဿနာပေါ်တာနော်ဒါကြောင့်ဒီဝိပဿနာတွေကိုဘုန်းကြီးအသေးစားလေ့လာကြည့်ရတဲ့ကဗမာပြည်မှာရှိတဲ့ဝိပဿနာတွေရောထိုင်းနိုင်ငံမှာရှိတဲ့ဝိပဿနာခိုင်ခဏတွေရောဆရာကြီးတွေရောနော် နောက်လောကံဘောရိယစရှိတဲ့ဒီနိုင်ငံတွေမှာရှိတဲ့ဝိပဿနာဂိုင်းကနာတွေတိရိလင်္ကမှာအခုတတိဝိပဿနာမရှိဘူးတိဟိုကနေဘုန်းကြီးတို့ကဗုဒ္ဓဘာသာကိုယူတာဒါပေမဲ့တိဟိုမှာဗာမရှိဘူးလေဝိပဿနာမရှိဘူးဒီလိုဖြင့်ဒါတော့အဲ့ဒီဝိပဿနာတွေကိုသိကြလေ့လာကြည့်လိုက်တော့ဗမာပြည်မှာဝိပဿနာသဘောတရားကိုခံယူကျင့်သုံးတဲ့အခါမှာအခြေခံမူနှစ်ခုကွဲနေတာတွေ့ရတယ်တစ်ခုကပါလေဆိုတော့ ပရိစ္ဆသမုပ္ပါကိုအခြေခံရမယ်ဆိုတဲ့မူအယူဆတစ်ခုပရိစ္ဆသမုပ္ပါမလိုပါဘူးကွာဝိပဿနာဆိုတာဟုတ်လားဒီပိန်ဖောင်းတို့ရှူဆိုင်တို့လုံပြီးပြီးတာပဲဆိုတဲ့အယူဆမျိုးနဲ့ဝိပဿဒီအခုဒီပရိစ္ဆသမုပ္ပါကိုလက်မခံတဲ့ဂိုင်းလက်မခံတဲ့အယူဆကတစ်မျိုးလက်ခံတဲ့အယူဆကတစ်မျိုးဒါတော့ဒီနေရာမှာစဉ်းစားဖို့မလိုဘူးလား
လို့လာတယ်လို့လာတယ်ဘာဖြစ်လို့လက်ခံဖို့လို့တယ်လဲဘာဖို့လို့မလက်မခံပဲလုံးဘာဖြစ်မလဲဆိုတာတွေကျိုးပြချင်းစားရမှာပေါ့ကိုကဝိပဿနာလုပ်တော့မယ်ဆိုရင်ပရိသတ်သုံးပါးမပါတဲ့ဝိပဿနာလိုက်မလားပါတဲ့ဝိပဿနာလိုက်မလားဒါစဉ်းစားဖို့မလိုဘူးလားအဲ့ဒီချင်းမှာလေရင်ဆရာတော်ကစရတယ်ဖြစ်တော့လေရင်ရဲ့သဘောတရားပေါ့ဆရာတော်ကြီးကဘယ်လိုသဘောရှိတော့ဒါပြီးဖို့မလိုဘူးလားဒါအာသရိယမုတ်
ပရမတ္တတံဃိကျမ်းထဲမှာတရားရှိစနှစ်မှာလမ်းသိပါရေးလဲဆိုနာမရူပသင်္ခါရဤတဲ့ဗတိစ္စဇတ်သမုပ္ပါကိုအတ္တထင်တယ်ပိုင်ပိုင်မြင်မှကင်္ခာယုံမှ၆ပါးနဲ့၈ပါးဝီဇိဒိဋ္ဌိဖြာဖြာကင်းစင်กว่าတယ်ကင်္ခာဝိတရဏဝိတ္တုဒီကိုရောက်တယ်ဒါဖြင့် ဒိဋ္ဌိနဲ့ဝီဇိကိစ္စကိုပယ်ဖို့ဆိုရင်ဒါကိုအတ္တထင်တယ်ပိုင်ပိုင်မြတ်ဗတိစ္စဇတ်သမုပ္ပါကိုအတ္တထင်တယ်ပိုင်ပိုင်မြတ်မယ်ဒီလိုတမန်ငါရှံငါတော်မဟုတ်ဘူးနော်အတ္တထင်တယ်ပိုင်ပိုင်မြင်ဆိုတဲ့စကားကိုသုံးတာနာမရူပသင်္ခါရဤဗတိစ္စဇတ်သမုပ္ပါကိုအတ္တထင်တယ်ပိုင်ပိုင်မြင်မှကင်္ခာယုံမှ၆ပါးနဲ့၈ပါးဝီဇိဒိဋ္ဌိဖြာဖြာကင်းစင်กว่าတယ် ဒိဋ္ဌိနဲ့ဝီဇိကိစ္စကိုကင်းအောင်လွတ်အောင်လုပ်ခြင်းဘာဝပပ္ပသေတရားရေးလဲနားလဲကိုပရိစ္ဆာသမုပ္ပါကိုနားလဲကိုလိုတယ်ချိုးပြီးတော့ဆရာတော်ကြီးကသူ့ရဲ့ကျမ်းဂန်တိုင်းမှာပရိစ္ဆာသမုပ္ပါကိုဥထိတ်ထားပြီးတော့ပရိစ္ဆာသမုပ္ပါဒီပနီပရိစ္ဆာသမုပ္ပါလင်္ကာရောကြီးစသဖြင့်ပရိစ္ဆာသမုပ္ပါနဲ့ပတ်သက်ပြီးအများအများရေးခဲ့တယ်သူရေးသမျှဝိပဿနာနဲ့ပတ်သက်လာပြီးဆိုရ
dòng lắm giả lục vô. Tu xe ào và tu lại chỗ nó chỉ lại đẹp khá chá rồi. Mô gốc xe ào lại. Và tu lại. Mô gốc xe ào lại ạc mạp bà nì đạ. Lê đi xe ào lại bà. ạc mạp bà. Sa tất tên nèm lại tập phát khăn khát đẹp bố gù rì. À chen, chen chàng quá mẹ rè khám lại về. Kích xa phí đẹp bố gù rì. Nó. Lê đi xe ào lại. Đã đọc mùi rò rì rò phong nhìn đồm tôi bố gù. Để đi xe rồi, biếm nà mà, khả nà vun chà. Biếm nà mà, khả nà vun chà thế. Mông ngà gà, thì ở lòng ngồi lưu rồi. Đúng mà, tôi rồi xe rồi, tôi rồi phong dì vô. Xe rồi, ý à, đi lục, mà thế kết. Cô yên dì đà bà. Thì ngà ở lòng ngồi tình lưu dạ lệ mê. Đúng mà, mông ngà nè, biếm nà nè. Ê mà, tôi kà rồi, chết bói rồng phía mẹ bông ngàm phía lại. Đeo này cho bác mẹ bông mẹ phía lại chà. Ê rồi, thì ở lòng dì vô, tôi kà rồi hồ. Thông chá tử lô, cái tế này mà thay vì tàn đá gà rì nè bây giờ, tàn nhóng yì để thông đá này, cái này mà thay vì, cái này, ám ác ảnh tốc lâu chì này, lên ngã cháu đoàn khát đá. Cô gái là lúc mà tố lô. Ê rồi, đi cô yên yì à, là lô à lê sơ. Cô mà chiến à, chết nà tên này vì tiêu này tiêu tắp mày bông mày phiên này chì mà, đi cô yên yì à nhà phải gông lâu chì mà. Tòa bí rô, ấy xì mà, tức xà xù à. Xe rồi dì à tui dì lù mạ bì kè bà rì. Ý mạng đô tích giả dì gà chọng. Ý chọc lòng nhạc bùi mạ dì. À mạng đô lòng dì nó. Ở gông chọc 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 bùi mạ dì. Ê nì mà dì lòng dì ưu rè thân thuộc đà. Dì con dì. Bí đò mạ lê chà tiên xuyên thà rè. Mì bùng bò tì mì xô bà lì. Ở cái này lê tà thèo bà lì. Ê nhạc. Mô gô lê rì xe rồi bìa gì gì. À lòng hà là tín dì ô kê rè phiên lê đi xa rì ô phát giết đẹp xa ốc thay ra hà rì cú chá thả ra mô bù khăn nà gà ạ tì ô xa nè nhì ra nó thì là tu kêu rì ngá xa rì gà quá rì trót màn tông tàn đi khăn nà rì ế chóng nì bế rì bì xa ốc bì rô tàn nó mà bảo bù nà bố nhì ạ chá nè quý bát tàn xa ốc để ngay phá bù bà rì bì rô tàn bảo bù bì rì gạt tàn bảo bù sau đây hà đi, về chỉ cái ai về lối xô đây, về thắc cái ai về lối xô đây, về bali đó về lối xô đây, khán á về lối xô đây, toàn bao bu, đi xe rồi gì gì đấy, toàn khán á về lối xô đó bao đi, tu về lối nhà gì cái đó, so bị lê là lấy cái cả, ta ghé vô tia ăn thuốc bi mà đi ra đây gì đó, khán á đi vô gì đó, hậu ta làm mua bún là số phong nhà mông nhà đó, à lông ta phát cái mà sơ tăng u xô đây, tăng u xô đây, lê đi xe rồi, tổ chức cái đấy tăng, anh mà cháu vũ chỉ vũ đàn xô đây cháu ta thua ra. Ê đi xuôi trong ngũ trọng là cháu xài
ตีๆจอกกูยีได้บงเนี่ยตั้วจิตาโอ้ตะเกะตะเกะกูลุกแค่ได้ปุ๊บโหเนาะนอกตะกะเล็บร้องตองสุดาหมูยาตะเผ็ดกั้นน้องมีนี้สุดาเผ็ดมาอะกูฉิได้โหเจนี่ตองนี่เผ็ดมาเอ้นี่เนี่ยกูเร่งตั้วจิตอะกูตะทีตูอ้าทุกข์ไปแล้วงะเย็นนั้นที่ตําบงนี้กูมีสาตับไปแล้วไอ้ล่ะบงตับไปแล้วมีกั่วลงไปหลุดทาไอ้มาหม้ายนี่ซวยนี่ล่ะอะกูตะทีสิ ตะเกะก็บ่ลุกแกลุกแกได้ปู่ดิอเปียวหมดอลุบบ่บ่าเด้ตะเกะดิลุบิเลยมาซอตุโจบิฮ้อเด้ตุไก่ตะบ่ผิดแกปี้ลุเนาะดิอเดชันปี้ไล่ตาเนี่ยแจ๊ะๆอกลงดิสร้างชอกได้ปู่เลยเนี่ยไม่สร้างชอกแกดิตอกขลุกได้ปุ๊บบ่าเปียวผู้โมกุเสียรอพระยาอีอ่ะเบลุฮ้อเลยซะมิ้นโหอ่ะกวนเด้มิงคลาตุกกูยึดนี่จ๋า ตั้วมาเสิกโหลิ้นซี้ลงตั้วมาเสิกโหลบ่ลงลิ้นซี้ลงปูชาสปูชาเนียนนั้นสอตีตะลากว่าบ่ลิบบ่กูเปียปูชาสปูชาเนียนนั้นสอเตยมะปุ๊กแต่ลูกกูเปียด่ากว่าอีสกาเปียละนะเนาะเตยมะปุ๊กแต่ลูกกูเปียด่าเตยดัดต่อจะแต่ลูกมาปูชาสปูชาเนียนนั้นกว่าเอ้าน่ะกูปูซอมาเอตันมิงคลามุฏฐมา ตู่เปล่าเด้สกาอันเนี่ยเตียตุ๊ญ้าเนี่ยตู่ล่ะเออโทรดินบีติดาละจังนนอมูก็ดัดตัวจ่มาปะวะดีข้องมาอโยฤตะละหวาเรเนาะอกุญปาจ่ก็เลยเมียนลงดอนะเพ็ดสะลงมาเพ็ดจ่ไม่จ่ตะลอกหลองนี่แล้วก็ตะลอกนูญญานาเลยละปะไม่จ่เว้เนี่ยหละอะลงไล่จิอกุติจันเลยสร้าหาบาผิดลุงั้นไก่จ๋า อีหลุเดี๋ยวโลถ้าเพียงดีโลปกโกမျိုးดิชื่อก็ปะตัวได้ลั้นจองไม่ไล่เป็นเนี่ยนั่นล่ะสาเรหาดิชอบเปล่าได้ลั้นจองไล่โลชื่อเบ้าสาก็ตึกฉะอ่ะดีโลคันไงมามาโกด้วยญันด้วยอกงเปล่าได้ปกโกดิอาสริยะมุฏฐิสรอะล่ะเสียโอวาระอาสริยโอวาระไล่ดีโลปกโกดิไล่อ่ะมาบ่เนาะล่ะดารามะบุญญะตรตันเตยจี้ได้ปกโก ဒီတော့တခြားပုဂ္ဂိုလ်တွေငတ်လို့ပဲမြင်ရလားလို့ဟုတ်လားစုံစမ်းနေတိုက်တဲ့အခါမှာအခုအမေရိကနိုင်ငံမှာဒီဝိပဿနာရိပ်တာကြီးတစ်ခုပေါ်နေတယ်ဆန်ဖရန်စစ္စကိုမှာအဲ့ဒါခရိယံစာကျမ်းစာတင်ကြောင်းကြီးတစ်ခုလုံးကိုဝယ်ပြီးတော့ဂျက်ကွန်ဖီနဲ့အခုဒီမှာကိုရိုးဝိပဿနာဆိုတဲ့သာဝေးတစ်ခုပါအဲ့ဒီပုဂ္ဂိုလ်ကဂိုးစတိန်ဆိုတဲ့ပုဂ္ဂိုလ်ဒီလိုနှစ်ယောက်ကပေါင်
ตะลาวโดลาร์2000เบียดอลาร์2000ก็อกุตันจีนเนี่ยเปล่าไม่ใช่คนละติ้งจ่อตะลาวเอ้าล่ะโหวินปี้ได้ลูกอ่ะเปลี่ยนไม่ถั่วปูนอกตอน2000ถ้าไปเสร็จปีอาทุเอ้าล่ะเนี่ยอกุตรุมานอกหลูเนี่ยตันสิปีจ้องเนี่ยละ 5000เนี่ยซ่องมาได้เก่งยောက်ตัวไปเอ้าแต่ละกระทีออมมีนี่แหละแจ็คคอนฟิลเลอร์ปุ๊บเนาะทีนี้ก็สาอุดุเยิดได้ธรรมะเปมาชิชิเติมะตุละแท้ตรงอ่ะตุลาไปแล้วเล่ลาตรงอ่ะตัชชิทินชาวิปัตตนาเสียยิเมียเนี่ย Living Buddhist Masters of English สาอุดุเยิดได้ไอ้แท้มาท้ายก็วิปัตตนาเสียเร ဗမာပြေကကော်ပေါက်ခဲ့တဲ့ဝိပဿနာဆရာတွေပေါ့တောင်ပူလူတို့မာစီတို့မိုးညင်တို့အကုန်ပါမိုးကုတ်ဆရာတော်လည်းပါဘုန်းကြီးသူမိုးကုတ်ဆရာတော်ဘယ်လိုသုံးသပ်တယ်လို့လေ့လာကြည့်တာသူပါရေးထားတယ်မိုးကုတ်ဆရာတော်ရဲ့ဝိပဿနာရှုနည်းတည်တဲ့သူများနဲ့မတူတမှုထူးခြားစွာပြောင်းရောက်တယ်အင်္ဂလိပ်လိုမိုးကုတ် technique is unique and profound ไอ้หลอပြောပြီးမှာသူဘာရေးလိုက်လဲဆိုမိုးကုတ်ဆရာတော်ဒီလဲရီဆရာတော်ကိုခြေရထလိုက်လို့ဖြစ်တယ်မိုးကုတ်ဆရာတော် follows in the footsteps of လဲရီဆရာတော်လဲရီဆရာတော်ကဲ့သို့ပင်တဲ့ပရိစ္ဆတ်သမုပ္ပါဒေသနာတော်ကြီးကိုလည်းအလွန်အရေးထားလေးစားစွာလေ့လာတယ်ဟဲ့ He puts much emphasis upon the theory of the law of dependent origination
English law, Paritathamuppada ko bhasha pyan yin bolu law of dependent origination, doctrine of dependent origination. Pyan di vipassana ko lout de nyan ma leri sia ro lo be de tu ka chia da lai pi lo di Paritathamuppada desana ro mya ji ko a ye cha le sa pi lo ma da wo da paw ma vipassana ko ba phet che khan ni de da pyin di saka de ga khong ne the pi sin sa ya ma de mho bu la Hello, Peter. Ponya. Neo. This year, the little girl. Piabello looked away. Ponya lay. Padu were Ajan. Boda, Bello Dadle, Tulu Beluajan. Allah. Tubello Lole, Tulu Lotelo, Lilo, Aluazon, Maluabula. Eh, Tuni Dangua, Tubello General, Bello Sondre, Bello Lotle, anytime Lilo, Pio. Rama, so it was a Gabionism. Adam, Habodum, Ponya, Lela, Gilet. Lela, Gilet. မြတ်စွာဘုရားပဲလို့လုပ်ကလေးတော့နောက်ဆုံးဘုရားဖြစ်မယ်နေ့1303ခုပထမပြည့်နေ့အဲ့နေ့သူကအဋိဌံတင်လိုက်ယနေ့ငါဘုရားမဖြစ်လို့ရှိရင်ဒီတင်ပလင်ခွင်ချိတ်ထိုင်နေတာကလုံးဝမပြုတ်ဘူးအသိခံသွားမယ်အဲ့ဒါဘေးရန်ဘယ်မှာမှငါ့ကိုမနိုင်ရဘူးငါကတော့အကုန်နိုင်ရမယ်လို့ဆုံးဖြတ်ချက်ချလိုက်တာဟုတ်အပရာဇိတပလင်လို့ခေါ်တယ် ပလင်ဆိုတဲ့ချိကလင်ကိုချိကြောက်ကိုချိတ်ပြီးထိုင်တာဟုတ်ပါလေပလင်ခွေထိုင်တယ်လို့ပြောတာဟိုအောက်ကထိုင်နေတဲ့ပလင်ကြီးကိုပြောတာမဟုတ်ဘူးဘယ်လိုထိုင်တာလဲဘေးရန်သူမငါ့ကိုမနိုင်ရဘူးငါကတော့အကုန်ကိုနိုင်ရမယ်ဆိုတဲ့အနေနဲ့ထိုင်တဲ့ခြေတော့ကိုချိတ်ပြီးထိုင်တာကိုအပရာဇိတပလင်လို့ခေါ်တာဘုန်းကြီးဘုရားဘာသာဗမာလူမျိုးတွေနားအပရာဇိတပလင်ဆိုဘောဓိပင်နဲ့ရွှေပလင်ဆိုအောက
ဘောရိပင်အောက်ကမြေမို့မို့ကလေးပေါ်မှာမျက်ရှိစုပ်ကိုဖြန့်ပြီးတော့ထိုင်တာအဲ့ဒီပလင်ကိုခေါ်တာဟုတ်ဘောရိပင်နဲ့ရွှေပလင်ဆိုတာကျင်းညိုပွဲဖြစ်အောင်လို့ဟုတ်လားရှေးဆရာတော်ကြီးများကဘုရင်တွေကတော့ရွှေပလင်ပေါ်တက်တိုင်းဖျားကတော့မြေကြီးပေါ်ထိုင်နေဆိုရင်လူတွေစိတ်ကြမှာပါပြကျင်းညိုမှာမို့ကျင်းညိုအောင်လို့ရေးတာတကယ်တော့ဘယ်ရွှေကြီးခေါ်မှာပဲရှိသေးတယ်ဖျားမှန်ဖြစ်သေး
mà xa bên này chạm nè thì nó yếu tại sao vậy nó anh này mà tu già già rồi đấy ta thế cái rồi đéo cả tu à ta sụp bàn mà lố đấy tu rồi này mà nhau miền rong nát cổ bu rồi à ta sụp bàn gì nhau miền rong nát cổ bu rồi à tu à nhau miền ốc của tu à xin lại sang qua rồi biết rồi thì khánh này khánh gì mà đi đéo cổ rồi lại đó khánh gì mà đi nhau miền ở lại với ốc cả miết rồi tự vệ đi vào đi bộ tự vệ đi lại bộ là rồi ôm anh ra bia thay biết rồi sang bên ra biết rồi ăn chung nhà tôi đấy cả tôi xây thêm mà vợ mà đi bố già đi ba má mới đi được rồi có số nào chỉ thay như thế được thế mà cái bộ anh là anh chàng gì đó mà anh rồi đi này xúc gì vậy phải rồi rồi ôm anh có số gì mà đâu thay như là tôi cái này thưa bà vua này vợ vốn đã biết rồi ha hề anh lo sao chứ nghe đi gần nhà nô chúng tôi nô thêm người vợ rồi lấy ra đây nô thêm ai nô thêm mà xuôi quân này cũng đoạt tâm này quá, từ đó anh ta đoạt, anh ấy đoạt cái, xuôi quân này đoạt cái, từ khi anh hùa này về, tôi từ yoga tôi về trên này mà thấy này, cô gái rồi thì mà thấy này những anh sống ở trên nhau là vì sao đó, đi sống ở phong mỹ rồi, sẽ bị ăn đông này quá, sống phong mỹ rồi, nay anh ấy mà tôi bị bây giờ đi lấy đi quá, xuôi quân thì là xe, xe bị mà đi thẳng cứ lại, đi này bây giờ đi mà mày ấy, đi xuôi quân thì ye sống nhiều mà tôi bị ye sang chân tôi đó là thế luôn, đi thẳng xa bị xuống bắc của ao lại chơi xuống bắc và các em mở đầu bốc khô rồi sang ngô yên san chết đó là à hậu vị đi nè bà biết để ai phải ăn thịt đi để nhà đấy tay nhà nó à tới qua đi anh ngáp chiếc cái tay rồi piang đi ao mới lại à công piang đi lại nhà ngô có về ni hòa đại nhà xe tới cả chiếc cái đấy tan đi mà xe luôn anh ngáp mà bà biết cái đấy bảo bảo ông nhà này thau này chỉ bị piang đi này này nhà ngô bà gọi là có về ni hòa đại nhà à thiên nhiên nông nhà bị bỏ, từ lâu thu gia ra, thấy áp chết là tôi còn tụt tung ta lại, đi để làm công đế vụ, à tôi đi ra để công đế vụ, lỗ ba đó là xin này, à mà không đế vụ mới biết đế vụ, mà không rồi hiện từ lâu còn thu gia là nhà nhà bị rồi, ngã phải áp chết qua tha, ở bên đó tụt gia đấy mà chua rồi, mà không mới biết đế vụ để tôi còn tụt tung ta lại, ta sẽ sắp đi áp chết,
mô chô vi tà gong lọc yào bà rào nhà tà gong nhàn chào thấy bà chắc cụ sở nhà mẹ sĩ nhàn mẹ vô yàn nhà mẹ sĩ thì nhà mẹ sĩ mẹ kì rồi mạng đà lê mà bà tù bà bà tiết lê yàng mô mà bà tù bà bàng gào mà bà tù bà tiết lê mẹ rì kà mà bà tù bà tiết cô nà tì lê lù ai hông cú lạnh thì chê mà mẹ sĩ lê mà video bia tà lô cô miên nà rào bà gò lê thấy bà chắc cụ nhà mẹ sĩ thì hoa chắc cụ bà thấy bà chắc cụ rồi thế áp dịp là tông tà lê hà mẹ sĩ thế bà bà phía nè bà nhàn là lùng thu gia này nhàn nó cũng là già này bị thế già đấy nó biết đây bù ta bị như ta nhàn mà hầu về bù à tôi không cùng đây bù em là này à thôi kệ thế này lâu giàu đó mua cả lên hàng này bị thế già là thế già là mà biết bù đâu khai vào về phải lâu lâu mà ta khu rồi mà này cái này tôi có tụi bạn đông đặt ta khu rồi mà này cái này lỡ số bị bạn đông đặt lại cái khác giá rồi thế nên lâu rồi làm này xem ra đâu ai mà không nên mà ai đi ăn cái use đi đuổi cái cái gọi là phía này phải lưu lục khởi giả đó lên thế nào vào lục tại chúng ta quên ngay là phía này tôi xem mà chỉ biết là nói chuyện xí gà bốc gùi phải lưu lục cái tôi luôn nghĩ đến là vậy hiểu không ạ anh lục xí gà bốc gùi nhà phải lưu lục lên lục số biết không thế nào đấy phía trước cái này mà bây giờ tôi mua bao nhiêu tiền giá vô anh lục lục bảy lục mà xin tiền phía mình phải bù nào tôi đã biết đã biết rồi chứ tôi đã biết như thế này giá vô mà bao nhiêu này bây giờ tôi mua bao nhiêu xin tiền mua lô này đấy tan đi ác thà vào đây tan đi mà bây giờ ông lấy ra đây tan đi ác thôi ông bảo lô ăn lấy rồi mà đi về này đi tập như thế này nhà biết dùng này lô số lô nhà bà nhà bố anh em nào xong tôi đi đi tập như thế này này mẹ kinh lấy mà nó đấy tập mua bạc của anh lùng sinh nhật này anh lùng rồi là tôi bảo đi bác cả này bây giờ đi lô đi bác của lấy đó là bà gọi anh lùng đi ăn này bây giờ đi bác của bị ăn đó là hà bà gọi bắt đi lô nó anh nu lô bắt đi lô anh sống đâu anh sang đâu bỏ bỏ sống sang anh biết anh làm tông đất anh nu lô bắt đi lô cái đấy sao anh biết anh làm thế bây giờ anh biết anh làm tông là lấy tiền để chơi mua lên lên phan rồi sao đấy anh đâu đi à công công đó biết rồi ai mà anh đâu có khi anh nhà đất nhà nhà mà đấy anh đâu bây giờ mà ông có về đi vào đây nhà du đi à đấy bây giờ cô nó anh đâu có khi thì nhàn tông nhàn ngủ, ta chỗ in này vào đây rồi, bù đi à lo yên đàn ông đuổi bù là, ai là thì nhàn tông nhàn, với dàn nhàn tông nhàn ngủ khó đó, ai đi lo lại biết dùng nó mà, ta bị nhiêu đàn nhàn số là yêu ya, ta biết khi ăn phía phố mà đâu mà, bà bà ya, ai đi chắc có lấy phong nhà thế sinh ra, ta cho, bây giờ tôi muốn bảo quản lực bây giờ. Thì vui bà thằng sưu ra nè, bà rây ra tâm mục bà bà bì sưu ra nè, bèo giả bù sạch chả. Bà bì sạch chả, bà bì sạch chả. Nó cho, thì nhà mà, xe gà bốc gồ rì, bè lô lúc dà lè, bè lô nà lè dà lè, bè lô dà. À miu miu xin là, mô dô lô xin, ta chắc kà lê mi à mạ tòa lô xin. Né, xe à mạ yên, nào ta lại bì bì mô tích khá đề. Nó là, ta cho, xe gà xe à rì lạc cảnh chú ta rè, ní hù, bè bè nà nè, bè mạng xe nè, cù mía bè nè. Tua bây giờ, thì đi ra tua lâu lâu xin, chút chút tinh hoa tòa mà. Nó, thích cháu xe công nghệ, phong yên lạc tuyệt, mà sư phụ mà đã gái tiêu tôi về. Tua, chế biểu bất thang rồi là sao, xin xin ngạc bí quân ta yên ra là sao xích. Tua bất thang một tích hoa tòa bà rộ, ấy ta ô lông lúc đấy à gồm xong lâu tôi chết. Chế bây giờ, bất thang này vui bà tòa sư phụng chư ní là xí. Đã hồ bất thang xe ra rồi mà xô yên, bất thang xe ra rồi lúc đấy. Phong yên rồi, mà quên miêu, xin ông tôi à, xe bè, đông mạnh, lê mạnh là, ổ quà mà yuà lê tùy hòa xe, ế yuà gà, phong yên chồng, ở đây, phải yá gà, xe yá chắc phụ mà, tu áp đi tu á trục thế. Á trục đó, tu lạ bà thân đi bà rơi, yô bì rô, á trục đà bò, á trục đó bà phía thế. Lê ngà yá là, chà, tu cổ tùng mê tùa xe. Tu cổ tùng mạnh là, tu cổ tùng mê tìu, phải gà làm mạnh mê tìu, phải yuà gà mạnh mê tìu, à con nó mì bà xe mê, con nó bà tù mà xa tùm mê tìu rô. Mê tùa là. Ở đây tôi kéo rồi lấy ra, nào rồi em mà tôi bị khó là. Anh ra rồi lại đạp tôi, anh em đi vũ. Bà số bà mà tôi đi nhạc. Ở đây này, tôi rồi yoga gà, hồ lưu này, đi lưu này, bia là bởi, tôi mà lâu lâu mẹ vũ. Lâu lâu mẹ rồi, nào rồi không như sự giàu là. Ê, cái gái gì à, lấy không như sự mà tôi là, á châu bù rồi. Không như, đi bà mà nên bà tí mì khám mù xí để rồi tôi đi. Đi rồi, giàu là, giàu là rồi. Không như, đi cái gái gì. Kể bà biết là biểu đàn kéo lùm nhà vô để biểu quyền mới xin vô để. Thế con nấu nó biểu quyền mới xin.
ตาลุติอกูไอ้หลุดท่าน่ะกองเผยซ้ําลุเปล่าลุต้องไปหลุดท่าน่ะเผียเสียมาบาเบ้นะตั้วลุตั้วเผยก็ไกลนี่แหละปราโลกวินลุบีหั่นล่ะต้องไปหลุดท่าน่ะเผียแกต้องไปปกโกจีจุกกะเมตตายะกันเลยเค้าเนี่ยไม่ลุบบานเนี่ยอกูเผยว่าหั่นล่ะจุกกะเมตตายะกันน่ะเนาะเค้าเนี่ยเผยแกอกงเปลี่ยนตริยะซ้ําอกงติปุญญะลุบ ပြီးပြရတယ်ကဲအဲ့လိုဆိုခမရရထားတဲ့ပဋ္ဌာန်းနေရွတ်သွန်းဆိုတော့ဟာပဋ္ဌာန်းဥဒေသနှိပ်ဒေသရွတ်တော်တာအကုန်လုံးကဲရပြီလားအခုမှတစ္ဆာရေတော့အင်းပြီးတော့အဲ့မှာလှုပ်လိုက်ရတော့တတ္တာအဲ့မှာပြဿနာကြီးတယ်ကွာမဟုတ်ဆိုရင်ငိုကကြီးကနဲ့ဒုက္ခဖြစ်နေတယ်ကြွာဒါဖြင့်ဝိပဿနာလုပ်တဲ့နေရာမှာဘာလို့လဲအဲစောင့်ရှောက်ပေးမယ်ဆရာလဲလို့လဲနီးပေးလမ်းပြမလုပ်မဲ့ဆရာလဲ
ကြီးတို့တကမကြီးတို့ဒီရတာတော့လုံးမကြမ်းနဲ့နော်စိတ်ကလေးကစားကဟိုတွေ့ဒီတွေ့လောက်တာနဲ့ခင်ဗျားတို့ဝါဝါနဲ့တန်းလာမှာကြီးနေတပည့်လို့ရုံတိတော့ကျုပ်ကိုစောင့်ရှောက်နေတဲ့ရုပ်ကစိုးဘိုးကြီးရှိတယ်အဲ့ဒီပုဂ္ဂိုလ်ကဝင်လောက်ကြတယ်ဒီမှာအရှင်ဘုရားလူတွေဒီမှာမဟုတ်တော့ကထိုင်စင်းသားနေတယ်ဒီမှာကြည့်ပါအောင်ဆိုတော့ပြကျင်တော့ဝါဝါဆိုလုံးနေပြီအဲ့ဒီပြီးဖုံးကြီ
thà gì lâu bàn này rồi tôi lại vào đó chưa lại đi lù giặc đó khôi lù toàn lục hôm mà nó vào là ra mình ra chi ô à bắt chả lại bị lục thà biết bữa lỗ cả cả thà gì rồi thà mai rồi lướt thà thà là xong chuyện rồi xong chuyện rồi thì á ở trong này là lù thì á là nhau mà nhau mà thì á nhà mà lù biết rồi bữa lù mà thì đang đi biếm thà bù bà lâu nữa xong chuyện rồi thà lỗ cả lục thà nhau bố cũng giờ lỗ cả của bữa nãy thà mà thì là sáng biểu rồi bao nhiêu giờ bà lâu xong chuyện ngã lâu nữa bữa mà đi làm một bà lâu một thế này đi về nó alo alo thì đó đi lâu cái để nhà ấy xí để rồi cháu đi nhà mà thì á ở trong này thì á ở trong này sắp có xây cũng này của sau bị lâu chuyện là lâu lâu nhà bù hả là nếu là cái này thay ngã không như là bài giáo là bà má không như vậy sau này xí bị gì từ bố ra bà đi thế ra vào đâu lấy là thế ra vào ra đây là quý bà nào lấy là à cứ đi chia ra lấy này nghĩ công là công nhà bù bộ rồi bây giờ không như là bây giờ xây này là gì mà thế đó không như bây giờ nào thế á lâu cũng lâu kia bảo đi bộ tu đi viện đi đại đệ chế căn thế á đi bộ bảo luôn đi bộ đi à ở đó ta à cứ đi mà bây giờ tâm mục cho đại thế á nó đi à rồi mày ở đó chẳng bảo đi bây giờ tâm mục đi thấy á chứ bộ mà lại ye chi đấy thấy á nhà bộ mà lại ye chi đấy thì bây giờ tâm mục bắt lấy bông bây giờ tâm mục bắt phép bông này vừa lấy vào luôn xí quý bát na cho ra ha khăn na na mà cái gì xí đấy bát đi xí mà lâu vu chính này mà nay ra mà bảo luôn rồi siêu luôn giá đấy thì tôi bỏ đi là đấy nó thì đó à cứ cho cái gì rồi cho cái máy rồi bây giờ là sao quay áo chè na đấy mà đi lại bà ngủ lạnh nạp phía rồi đấy lên ngay lên bà lên đây là ai đi hà đây à mua cái xe rồi phải sát sửa thà đấy lên ngay lên đi sao quay ngay lên mua cái xe rồi đi chuyển thà đấy sao quay nó đi chuyển thà đấy sao quay thì sao quay nhỉ thế mà bà ra đi alo hòa tên dù ví được mà cha này mà à công nông phía hòa ta bị ra ế là hồ đi công gian cháu sao quay nhỉ công gian này phô bia bị ra mô cầu xe rồi bây giờ lấy thầy chăm mà bố đấy sao quay thầy nhau tôi cho mô cầu xe quay mô cầu xe quay lùi lùi khó này chá à mà nó bà rích ra tôi mô bắt dê thân à rồi dù sao quay công gian này phô bia mà lấy xa mà lấy xí rồi xin cầu mà lấy xí rồi thật lâu xin em chá bù không như là tham ái uống mà cái gì mà là nay sẽ bị đâu mà dễ bị cái đấy tham ái bốc xít bây giờ tôi muốn bảo cô Singapore là chuyển đa đấy nó đi chuyển đa đấy ở ngoài này như là Malaysia đấy Muslim này ngang nào rồi bảo đảm là tại lúc đó tôi có thật đấy mình ao miếng xít tôi nói ngang ngang đi chuyển đa đấy ở ngoài này xít từ lâu bị mình mới biết bố nó ở đó thì này bây giờ tôi muốn bảo mà tin bông tin này nó miêu bảo tin miêu à tôi yêu cô yên bình an này tin tên chủ tên yêu của tên bí mật, tập hồ của tên nhà đó, tập hồ tiêu của nào mà, nãy thì anh cha mà tập hồ của tên mẹ, bây giờ tôi muốn bán này, bây lúc tan đi ăn lấy số đó, nãy giờ, thì nãy giờ bây giờ tôi muốn bán thêm mà ba đấy, đi xa đi ấy, trong một, xin ông lên ông nào lên ông lô bộ đồ đấy nó, thì đó, cô sao vậy cái này chỉ biết rồi, ấy mua lan nãy giờ số đấy, lên ăn đấy, cô nhí nhí nhá nhá này, ta khâu lọ số chỉ trả,
mula nasya tisra naku lebu kelua inga tisana ba sayo nyane tungwa asa niya mula utungwa ni kala tungya inga nase isi kwebu alwe jama tise ati tanya ma lo chong di Ờ, đi chơi mà, chuyện anh sẽ ít nhất tuổi cô, lười chậm mà đi gì, anh đi, đàn đi mà lo chồng đi luôn bao nhiêu lần. Ờ, rồi miếng bù mà, phong nhà đi đi ăn hoa này rồi, ở đây sáu giờ này anh này lau xí rồi, u ba sáng rồi, tất cả đi đâu cả, yêu lại, đúng không? Đông chi này, xin đi ăn đấy, xin đi ăn mua cục tiền áo hoa đấy rồi, tại vì là vốn đã luôn luôn bảo đi chín u luôn luôn, cái gì phá đi nhà quân đàn, à, đi theo mà, xem ra tuổi này mua bùa là mua lan, nãy giờ rồi lên ngài, tuổi phá đi luôn, thế bây giờ ai lên ngài, tên điu, chân tay anh này, khóc tay anh này, yết đẹp phía, ba cái trái đó lâu còn yết này, ai là lâu yết đẹp, hồi đó mà, thì à, tên điu, chân này đông ai yết, tối đa bằng phía bị mua bùa phía, mua lan nãy giờ, chân tay lâu yết, tối đa bằng phía để luôn, tôi không nói mà xoay này. Gái ạ, bà bíu xoa ra rong cho. Ede mà bà rê rê, chê anh sẽ ý chết đâu. A loa chém mặt tí gì, a tí tán đi a mặt, lưu chong đi cho. Tê vê tán đi a mặt, lưu bì bò bia. Mandalin mi wa tà gà mặt, mulan nè tiana tán đi a lưu bì lưu rong tên nè, mò bù, mò lưu bù. No, era lê tia. In yama, a loa chém mặt tí gì, a tí, sợ là gà nà lông tung tari. A loa chém mặt ra tà mưu, tí gì, a tí gà tà mưu. Aloe chém mặt ra ra, bây giờ có gió. Pong yi tà tìm bà loa. Chia, chia bì nô đại ác ngon vĩ tà bì hà nà bò. No? Aloe chém mặt ra, bây giờ bò. Tì dê a dì, sơ ra, kana nha yau bì ame, lu gió ra. Ela gà bì dìpa. Tu a bà vale, bì dìpa. Tà bì, bì dìa bì dìpa, so ma. Ba mâm dì chama nè, bà bè lu so ma nè, bì kwa ku gió nha, shop gió nè, lu yal. Nha bù. Chang anè kaya. Go tuya ra đi, mi nà đi, bà nè kaya mè. Chang anè kaya mè. Phong yi tang ma mẹ ho tang ma trem tong ngin nong a te jing a tang ma la bi te a a thu bu de phong yi ne du du sia won ji tiao du le a thu de a thu do ba pyo rong so ma ni ka de a mẹ ya de de tu a ha be long a ya da ma ni ka ya de da ba mẹ de ma ni ka phu ma pa la lo de ji bon no mà nè à mẹ à đấy mà nè à phô mà ba lô đi nè mà phô ya ông già lô à đấy đấy xe à lô à bây giờ mẹ mẹ à lô xe thằng chỉ bỏ qua rồi mẹ à đấy lô à nấu cái chép chép mày à phô ya à cà ri co mẹ nấu cái ba này mà nè à mẹ à bây đi nè mà phô ya ông ta mình cái lô à đấy rồi về nhà mà mắm tôi bu ai là tui cái ai là hậu chi đấy dù vậy là sao mà chẳng bữa nào bà ta chẳng bám mắm thì bữa nào gan đâu mà thì rồi ấy thế mà họ phong như vậy yoga mấy anh ấy là mình đi nè để thằng tiền bị lâu chi giá thì mấy anh ấy phải yoga qua luôn biểu luôn cháu cả rồi giá đi đi thì ăn đi nè lười chết mà nè bà phải công việc ta lười thì phải công việc chẳng à mà bây giờ số ra mà đi về nè thì anh cũng học được sau khi ăn đâu mà đi nè số bia chén số bia lười giảm mà nhà bố thế là để ăn luôn thế anh hồi để chán này là bà phải cái gì nó đi tới bờ đi à, đi đâu cũng, bà mau xuống, ta chẳng qua bà đây rồi, mua lan nắp nhà, rồi đấy, hà đi, à cô đi mà chỉ lại, lấy con sen đam đưa cô là, ấy đi bờ hồ chết của mua lan, bờ chết cả bà đấy, à cô đi sao anh chẳng qua lấy biếu này là nó, bố anh chẳng qua lấy biếu mà, ấy là mua lan nắp nhà rồi là cô, hôm mà đâu chỉ để là thà để tôi là. Thao mà lộ bông nhầm thao vũ bà lô mà thao vũ lê sổ đó ô kia mà nai giao đó ông gông sổ đây vào tùy vào xích thì ông gông à nà mê châu dấu xin mình đem kè rì mì khen tán nung mùi rè vào ấy gà tà gà yít yào gà là bì đó phong yi tè á bìa nè bà nì nè bìa rô nè mô gông ní lộ ô mô gông ní sổ khoan phao đô thọc tè á bò nò đè bây giờ anh có cái gì để bà lừa mau đấy
xe đông chi mà thao vui loại đấy, bông nhà bé thao lấy vào mà lê ra nó thao là, nè, quan mau đông thao luôn, béo khang mà thao luôn, mà thao vui, ấy rồi, mua lan nè bia luôn, tiêu cả vô lại, à vui ra nè tiêu cả na luôn tiêu cả ở đây, na lê là luôn mi, mua lan nè bia sao, à vui ra nè tiêu na luôn na lê lê, đâu có na lê luôn khó vô. Mulan napia sửa ra zakai, a date by one alia. Mulan, mulaza, chigan the bow, gora. Mulaza, a yen mi bo, origin bo, ala, a yen mi mula. Tabi, I am mula, oh. Tipping yam mula, a mi, mabula. Totong yam mi, a mula. Damamo, gavaloka, yam mula, a sa, with your ala. Luderawari, a mula, a sa, with your Teresan, a mula, a sa, with your ala. Bài em mua lại xa rồi, lúc mấy bộ mới lâu vô lạc. Ê, đấu sau đời đó mà, ai đang mà bảo vô. Nó, mua lại nè bia lúc em bảo vô kêu lệ. Ở vây giá này tên nà. Bà lâu kêu lệ. Ở vây giá sổ ra mà đi ra. Tên nà sổ ra lô chê nà. Ở vây giá này tên nà sổ ra hà mua lại nè bia vô lô mạ. Thì khích cả lùa, bà lô mạ mà. Mua lại nè bia sổ, bài em mua lại rung bêu. Bêu bộ mới lâu vô lạc. Mà đà, thì mà ấy chỉ lô bia ra đà, nó. Mulan Napia so the Zagago, Vedicayan Nalevo so the Chava Dari, a Yusari, but people Lori. Turoga Kavaloka, Ivera Sara Rome, Tula Mulam Shaula, Lubera Sara Rome, Ponya Emma Mimu Matiahoni Rome, Lungadeva Labiore, Shimbiare, the better we have done again. Muslim Bada when they made it the better. Mình đâu Buddha bà ta mà lưu bè gà xa tà lê sò tì tà lạ quà lù mê rì. Buddha bà ta mà lưu bè gà xa tà lê sò tì tà lạ quà lù mê rì. Thà bè rò lè bà chê à mà tì vù phì à rì. Tông yà bè rò tì xì à mà lô vù lù phì lại. No? Buddha bà ta hà lưu bè gà xa tà lê sò rà tì vù lù lạ. Lù vù bà mà lưu bè gà xa tà lê sò rà tì lù. Khiến tà khuẩy bù xa yà mà. À bè gà lù mà lạ. Ấy là đi lù bà chú xì. Bà mà ạ chú mì xì. Thá xô yên bà tì àm à lè phê à. Đâu khá bè gà xà tà lè sù rà tì àm. Bà hù tì àm. Lù bè gà xà tà lè sù rà tì lù bà chú mà mì xì vù. Nó? Bà chóng tì chú mì xì rè tì yên. À tì phết tì. À chú mì xì rè tì yên. À tì phết. Bà chóng tì phết tà lè sù yên. Lù bè gà xà tà lè sù rà vù phì lè lù xì yên. Mà lúc chá bốc đá xô rè, hắn ngà mẹ xoàn phía vô mê rè, xin phía rè, tà rò rè bè gà xa, ngà mẹ phía vô rè. Xin phía mẹ tì lô lạ, bà lô vẹt thuyền thì mình thuyền nhận tà rò chè. Mẹ phía vô, bà bà lô mẹ phía lè phía, ê ngà vô bèo mẹ, bà chá mẹ phía vô xô. Mẹ ngà nhám mạng thà rè lù nè tù rè quà. Nhám mạng thà rè lù, bà nè tù rè? Nhám mạng thà rè lù, đô gà yào nè rè lù vô. Đô gà yào nè rè lù, nhám mạng thà rè lù nè tù nè rè rè. A good meal, Yaman had a look up. The Yaw Yan no we say Google logo low on me. Bao low. Yaw Yan don't know. Ba, say good. Mea a woo, logo, a lomo, the Yabu get out of. Bayan Yoyan Zai, she will get out of. Get away, Yau Gala, Maymala, Bongala, Pala Mosola, Mila, Baduro. The Yabe, I gave an Anga Logaro. Say Dana Logala, Dana Logala, Wana Logala, Ba, say the Ted. Ấy là mấy lúc mà xong mình tế đi. Mà tế rút lạ. Ê, mình lại về. Đủ bé ra xa lấy xa là mấy bí là mấy nó nhìn này yên là chân cung mà mình đốc khá cả lướt ông lướt bộ chân xí mà mô vô. Thế kế lúc mà mấy lúc ạ. Thế là bé đúng là bé bái ra bé xa bí lưu phía về mấy cũng lưu phía này gà rõ mà mê. Thá bà tu nhìn rồi ạ. Phía này mà bé ra xa lấy mấy vòng lô vô. Lôi ấy mấy vòng mô mê ra này chết chân. Bé tăng là đẹp bí đàm hát đồ. Bảo lô lệ. Yau ka pyo le a ran ne e wa ga sa de ba ya sa yau ka pyo ma hou bu de myan ma ji le yau ka sa ba ya sa naw yau ka la alaka ma hou ka hou ka de shao pyo myauk ka sa la ma la mu la yau ka ai lo so pyu lai yin naw yau ka lak khan la nyin la ma hou ka hou ka de shao pyo de pyo bi ba ni ma ko wa tat de le thu pya bo bo myauk ka lu pya la daung lo mye ji de shao tu ho ma she hong pi si de shao sha tất đi xuống lại là tu bộ ta cứu ra công đoá để nhau cả này bị lùi biết để xóa mà bỏ đây bu nó là nào được cái sếp yo nó là ra học sinh lết ra cho đào quân lết ra mà đào quân bảo học sinh lết ra mà đào bỏ ra tại vì
အဲ့ဒီပုံမှာဒီနေ့တကဘာလုံးကအကုန်လုံးမြောက်ကလူဖြစ်တယ်ဆိုတာလက်ခံရင်လက်ခံမှာလားမခံဘူးအာရဏိဧဝလူဖြစ်တယ်ဆိုတော့လက်ခံလားမခံဘူးဒီတော့ဒီနေရာမှာစဉ်းစားပါဘာဖြစ်လို့သူတို့ကလူဖြစ်တယ်လူအစကိုဘာကြောင့်ရှာတယ်လဲဘုန်းကြီးတို့ကဘာကြောင့်လူအစကိုမရှာတာရောဆိုတာကိုကောကောပြားပြားသိဖို့မလိုဘူးလားအဲ့ဒါဟာဗုဒ္ဓဘာသာနဲ့အခြားဘာသာတွေကကွဲပြားခြားနာရင်အကြောင်းရင်းပဲနော်သူတို့ကလူအစကိုရှာတယ်ဘာဖြစ်လို့လဲလူဘဝကိုသိပုံသိနည်းကတလွဲကြီးသိလို့တို့ကဘယ်လိုသိလဲဆိုတော့ဒီလိုပြောနေကြည့်ရင်အိုင်စတိုင်းနဲ့နျူတန်လွဲတယ်လို့ပေါ့ဗျာဟုတ်လားတက္ကသိုလ်တို့တက္ကမကြီးတို့အဖေတွေမရှိဘူးလားအဲ့ဒီအဖေမင်းမအဖေမင်းမရှိဘူးလားအဲ့ဒီအဖေမင်းမအဖေမင်းအဖေမင်းရအဖေမင်းအဖေရမေမေသွားစမ်းဘယ်နေရာမှာအဖေမင်းဆုံးမှာတော့တို့ကဘဝကိုဒေါင်လိုက်စဉ်းစားတာဘယ်လိုစဉ်းစားအလျားလိုက်ဒေါင်လိုက်စဉ်းစားတာဗုဒ္ဓဘာသာဘဝကိုစောက်ဝိုင်းလို့စဉ်းစားတာဗုဒ္ဓဘာသာဘဝကိုဘယ်လိုစဉ်းစားလဲတန်တရားဆိုတော့အဝိုင်းလိုက်တော့မင်းလူပဲကစလဲဆိုတာမပြောနဲ့မင်းတယောက်ပဲကစလဲပြောဖို့တော့မလွယ်ဘူးလူတယောက်ဟာဘဝမှာအယိုးတောင်လို့ပါပဲပိုးတွေခဲ့ပြီးလို့မွေးလိုက်သေးလိုက်နဲ့တန်တရားလဲခဲ့တာခြားခြားလဲခဲ့တာစောက်ဝိုင်းကြီးပြေးခဲ့တာအဝိုင်းကြီးပြေးခဲ့တာဘလောက်ဘလောက်များသွားပြီလဲဆိုခင်ငါဝါလူသဲသူမကပွင့်တဲ့ဘုရားဆူဆူနဲ့လွဲကလို့ဒီဘဝကလူလာဖြစ်တာเนาะအဲ့တော့ဒီအဝိုင်းလိုက်သွားနေတာကိုသူတို့ကဒေါင်လိုက်စဉ်းစားတယ်ဒေါင်လိုက်စဉ်းစားအဲ့တော့နောက်ဆုံးကျတော့တသက်လုံးထိုင်ပြီးမေးအဖေရအမေအဖေရအဖေမေးအမေရအဖေမေးဘယ်တော့ဆုံးမှာမင်းတသက်တာကုန်သွားမယ်အဲ့ဒီအဖေမေးရှာလို့ဆုံးမှာမဟုတ်ဘူးဒါတော့အဆုံးလို့မဖြစ်ဘူးဒါတက္ကိကတွေးခေါ်ပုံစနစ်ပေါ့ဒါ philosophy မှာဘုန်းကြီးတို့ဓာတ်နာမှာ metaphysics ပြောတယ်ဒီရုပ်လောကကိုလွန်ပြီးတော့သူစဉ်းစားပြီဒီတော့တဏှာယံမှာတော့မဆုံးလို့တော့မဖြစ်ဘူးအဖေမေရှိလို့တော့မရဘူးဒီတော့ဘာဆုံးရချက်ချလိုက်အဲ့ဒီပထမဆုံးလို့ကတော့အဖေမေမရှိဘူးတဲ့ရှိရင်နောက်အဖေမေလိုက်ရှာအောင်ပါကိုဒါဖြင့်ဘယ်လိုယူဆပထမဆုံးလို့မှာတော့အဖေမေမရှိဘူးတဲ့ဟာတာနဲ့လူကတော့အဖေမေရှိပြီပထမဆုံးအမေပဲမှာတော့အဖေမေမရှိဘူးဆိုတော့ခွာကြပြီအဲ့တော့ကဲကောင်းပြီအဖေမေမရှိဘယ်ကလာတာတော့မေးဖို့မလိုဘူးဖျားပန်စင်းတာအဲ့ဖျားပန်စင်းတာဟုတ်ပြီအဲ့ဒီဖျားပန်စင်းတယ်ဆိုခင်ဗျားဘယ်လိုလုပ်ပြီလဲလို့မေးဖို့မကောင်းဘူးလားဟုတ်ပါဘူးဟိုးကဘာဦးစားတော့ငါတဲ့ဖျားသခင်ကအာရနဲ့ဧဝကိုဖန်စင်းတယ်လို့ကျမ်းဂန်ထဲမှာပါတယ်တဲ့မင်းသိတာလားမဟုတ်ဘူးတဲ့ကျမ်းထဲမှာပါတာဒါဖြင့်သူတကယ်တကယ်သစ္စာဉာဏ်ဆိုင်အောင်သူသိသလားကျမ်းနာကပြောတဲ့ဥစ္စာယုံနေတာလားသာဥတဲမှာပြောတာယုံနေပြီယုံတဲ့ကောင်ကဘာမှမစင်စားပဲယုံတယ်ဘုန်းကြီးကတော့ဘယ်ရဘုန်းကြီးပြောတယ်နေပါဦးဖះကမနေနိုင်မထိုင်နိုင်လူကိုဘာဖြစ်လို့ဖန်စင်းတာလဲမင်းစင်စားဖို့မကောင်းဘူးလားအဲ့ဒါဘာဖြေတဲ့စင်းလူမရှိရင်ဖះရှိတယ်ဆိုဘသူမှသိမှာမဟုတ်လို့တဲ့မလေသူ့ကိုသိဖို့လူကိုဖန်စင်းတယ်တဲ့စင်စားတော့နော်ဒီချင်းချင်းယုံဖို့ဟုတ်လားဘုန်းကြီးဘုသူ့ကမှအတွေ့ပြောတာမဟုတ်ဘူးစဉ်းစားဖို့တင်ညာမစဉ်းစားအဲ့တော့ဒါပြလို့ရှိရင်ခမည်းတော်ပြောတယ်ဘုရားဟာအကျွင့်မဲ့ဟုတ်လားပုဂ္ဂိုလ်မဟုတ်ဘူးသူအကျွင့်မဲ့လား perfect လားမဟုတ်တော့ဘူးအကျွင့်ရှိနေပြီဘာလို့လူလိုနေပြီသူ့ကိုသူရှိချောင်းသိဖို့ဘာသူလဲလူလိုနေတယ်အိုင်စတိုင်းလီတောစတိုင်းဆိုတဲ့ပုဂ္ဂိုလ်ကြီးကဘာပြောလို့ငါအဲ့ဒီချက်ကိုစဉ်းစားတယ်တဲ့လက်စတတ်တော့ဖះကငါ့ကိုဖန်ဆင်းတာမဟုတ်ဘူးငါကဖះကိုဖန်ဆင်းထားတာလူမရှိရင်ဖះမှမရှိတော့လားဒါပြင်လူသိတဲ့ကဖះရှိတယ်လို့ထင်မှပါပြန်လားဖះကရှိတော့မှာကိုဒါပြင်ဖះကိုဘသူဖန်ဆင်းတာအဲဒီညမှာဖះရှိတယ်ဖះရှိတယ်ဆိုတော့အယူဆဟာလူတွေကတွေးခေါ်လို့ဘာဖြစ်လာလဲပေါ်လာတာတကယ်တကယ်ဘာဖះမှမရှိဘူးနော်အကယ်၍ရှိသည်ရှိတော့ခွန်ရစင်းရတယ်လူဘဘသူဖန်စင်းတာသူဖန်စင်းတာသူဖန်စင်းတာဒါဖြစ်လို့ရှိရင်ဒီလူကိုသူစိတ်ကြိုက်လိုချင်တဲ့အချက်လက်တွေအကုန်ထည့်ပြီးဖန်စင်းလိုက်ရင်မပြီးဘူးလားပြီးတယ်ပြီးလို့ရှိရင်အဲ့ဒီလူဟာသူပြောသမျှကိုဘာလို့တဲ့နိုင်နာရတဲ့လူဖြစ်အောင်လုပ်လို့ရတာပေါ့သူလူတောင်ဖန်စင်းနိုင်တော့သူကောင်းထဲမှာလူရဲ့အုံနှောင်းထဲမှာသူလိုချင်တဲ့ software ရာပေါ့ဗျာအခုကွန်ပျူတာလို့ဟုတ်လားသူလိုချင်တဲ့အချက်လက်တွေအကုန်ထည့်လိုက်မပြီးဘူးလားအခုဖះကလူဖန်ဆင်းပြီးမှသူကလူပြန်ကြောက်လာတာဗျဟာဒီကောင်နဲ့ငါ့ရဲ့
အမိဩဇာကိုနာခံမဲ့နာခံမလားတန်တရားဖြစ်လာဖန်ဆင်းတော့ကသူဖန်ဆင်းတယ်နော်ပြီးတော့ပဲသူ့အဆုံမနေနိုင်မတိုင်းနဲ့လူကိုပြန်ပြီးစိုးရင်တော့ကရောက်သူကလူကိုစိတ်မချတဲ့ဝေဒနာတစ်ခုဖြစ်လာတယ်ဘုရားမှာဘုရားလည်းဝေဒနာဖြစ်တယ်အဲ့တော့ဘာလုပ်လဲဒီကောင်းတွေကိုငါ့ကိုတကယ်ငါအမိန့်ကိုနာခံမဲ့လူတွေဟုတ်သလားမဟုတ်ဘူးလားဆိုတော့ကိုစောင်းမယ်ဆိုပြီးသူကအာဒံနဲ့ဧဝကိုအီးစော့အီဒီယံခေါ်တဲ့အီဒီယံအရှိပဲဥညောကြီးထဲမှာပါရဒိုက်လို့လည်းခေါ်တယ်သူအမတဒုက္ခဘုံကြီးထဲမှာဖန်ဆင်းထားပြီးတော့မှာတစ်ပင်ကြီးတစ်ပင်ယာကတစ်ပင်ဆိုတာဖန်ဆင်းလိုက်တယ်ဆိုပဲဖန်ပြီးတော့အဲ့ဒီပင်ကအသီးကိုမင်းတို့လုံးဝမစားဘူးစားလို့ရှိရင်ငါအပြစ်တန်ခတ်မှာဘာလုပ်တာတော့လို့မေးတော့လူကိုစမ်းတာတဲ့သူ့ကိုယုံလားမယုံဘူးလားလို့စမ်းတာတဲ့ဩဖခင်အလုရှုပ်ပြီအစရဲမဖန်သေးခဲ့ရမဖန်လူကမဖန်သေးခဲ့စမ်းနေဖို့လို့လားအခုစမ်းရတယ်ဆိုကြတာသူ့လူကိုသူပါပြည့်တယ်ပဲစိတ်မချဘူးကိုဖန်သေးတဲ့လူပုဂ္ဂိုလ်ပဲဗျာကိုယ့်အကိုစိတ်ချရအောင်အစကြတဲ့လူကျင်တဲ့အပွားတင်ပွင့်တဲ့အကုန်ထက်လိုက်မပြီးဘူးလားအဲအခုသူစိတ်မချစိတ်မချတော့ဒါကြတဲ့ဖန်သေးလိုက်ဖန်သေးလိုက်ပြီအဲ့ဒီပြီးမစားရဘူးတဲ့ဒါပြည်သူပိုင်ပစ္စည်းနော်ပြည်သူပိုင်ပစ္စည်းကာဝေးဥပဒေဆိုမလာဘူးလားအဲဒါကြီးကျူးလွန်ရင်မင်းကိုအပြစ်ချမှာဆိုတော့ဒီဥယျာဉ်ကြီးကနေရင်ဟိုသွားလိုက်ဒီသွားလိုက်ဆိုတော့ဒီဒီကလည်းနေတိုင်းတွေ့ကြုံနေရတာဟိုဗျစားကျင်သပွဲချင်းချင်းဖြစ်လာတာအေးဝမျိုးသမီးမှာအရာငါဒီအသီးကိုတိတ်စားကျင်တာပဲဘယ်နဲ့လောက်ရမလဲမသိဘူးတမိုင်းမိုင်းတူတူပြည့်နေတော့အရန်ဆိုတဲ့လူကလည်းမိန်းမမိုင်းတွင်နေတော့နေလို့ထိုင်လို့ထိပါမလားမထိဘူးမင်းဒီလောက်တော့မပြည့်နေတာသူဓာကြီးတိတ်စားကျင်တယ်မင်းသိရမလားဆရာဘုရားကအမင်းကိုအပြစ်ချမယ်အမိန့်ကြထားတယ်ဒီဥစ္စာမစားရဘူးလို့ဓမ္မအပြစ်ချရင်လည်းနောက်မှကြောစင်းပြီးခံလိုက်မယ်အခုတော့စားကျင်တယ်ဒီလောက်တောင်စားကျင်တယ်လို့ကွာလူပဲဟုတ်လားရောကွာစားကွာအားရပါစားလိုက်ကွာအကျော်ရိတ်တယ်မှာကျော်ပေါင်းတစ်ထောင်စိတ်ကားတော့အလွန်အလွန်ရတာရှိတာကိုဖန်ဆင်းထားတာအလွန်ရတာရှိတာကိုဖန်ဆင်းထားတာနော်ပြီးမှမစားရဘူးလို့လုပ်တာဖះစေရနာတော်တော်ကောင်းတာအဲ့ဒါတော့ဘုန်းကြီးကဘာမပြောသေးပါဘူးစားအဲ့ဒါဟိုကောင်ကစားရော်စားပြီးမှအေးဝါစားလို့ကောင်းတော့အရန်ကြီးငင်းဒီဟာမျိုးတစ်သက်လုံးစားဖို့မှမစားကြည့်စားမိန်းမလည်းသူစားကောင်းတော့ကောင်းရတော့ယောက်ျားကျွေးကျင်တာပေါ့ဗျဟုတ်လားအဲ့ဒါကျွေးလိုက်ရောတခိုးသေးပေါ်ကြီးပြတ်သွားပြီနှစ်ယောက်စလုံးအပြစ်ကကျူးလွန်သွားပြီဟုတ်လားကျူးလွန်တော့ဟိုကခေါင်းဝင်ကအတန်ကြီးထွက်လာဆိုပဲအေးမိုင်းမဲလှသွားတော့အင်းဆန်လူသားတွေတို့ရအရာနဲ့အေးဝါမင်းတို့ငါပြင်းညတ်ထားတော့အလုပ်ကိုမလုပ်ရဘူးလို့ဆိုတာကိုမင်းတို့အကျူးလွန်နေငါ့ကိုမယုံမသိမလေးမစားအာခံတဲ့ပုံကိုယ်တွေအခုဒီဥယျာဉ်ကြီးထဲမှာမကြောက်မကြမတောက်မတာပဲနဲ့နေခဲ့ရတဲ့ဖွဲ့ကအခုဒီဥယျာဉ်ကထွက်မောင်းထုတ်လိုက်ဒီနေနံပေးတယ်ပေးပြီးတော့မှကိုယ့်ဟာကိုဒီနေ့ကစားပြီးပင်ပင်ပန်းပန်းရှာစားတော့လှုပ်စားတော့ဟိုမှာအစင်သိမ့်ရတာရှိသေးလားမရှိတော့ဒီကမောင်းထုတ်လိုက်လို့တဲ့ဘုန်းကြီးတို့ကဒီဘဝမှာအဲ့ဒါလိုပင်ပင်ပန်းပန်းစင်စင်ရဲရဲမောမောပန်းပန်းလောက်ကင်စားတော့နေရကြရတယ်ဆိုပဲဟုတ်တယ်လို့လို့ဘာလို့ပင်ပန်းနေတာတော့အမှန်ပဲလေဟုတ်တယ်မလားဘာကြောင့်ပင်ပန်းနေလဲဖះအလိုကြတာဖះကိုဆန့်ကျင်ပဲလို့လို့ဒီလိုပင်ပန်းနေဖះကဒဏ်ခတ်လိုက်တာတဲ့ပြောပါတော့ဟုတ်လားဒါသစ္စာဆိုင်တဲ့စကားလားဒါမှစဉ်းစားကြရေဟုတ်လားဘုရားအော်ဒါလားစောရကတက်ကြတယ်အများကြီးပဲရှိဘူးလားပြီးမှသူကပါပြောတယ်နေအောင်နဲ့မင်းတို့ကိုပေးတဲ့အပြစ်ဒဏ်ကနည်းသေးတယ်တတိတလုံးစားတာတခါလဲပြင်းနေတာပေးပြီးပြီဒါလဲနည်းသေးတယ်တဲ့မင်းတို့ကိုပေးထားတဲ့မသေးသောအသက်ကိုလည်းငါပြန်နှုတ်လိုက်ပြီဒီနေ့ကစားပြီသေစေဘာရမချလိုက်ပြေရမချလိုက်တရားလားမတရားဘူးလားဟင်တရားတယ်တတိတလုံးစားတာတေလံချတာတရားတယ်ဘာဖြစ်လို့လဲဘုန်းကြီးကစဉ်းစားတယ်ချင်းတကောင်လာပြီးကြိုက်တာဖတ်ဆိုရိုက်တာပဲတေလံပေးနေတာဒါဖြင့်ချင်းကလေးတကောင်ကိုယ်ကသွေးကလေးတစ်ဆက်ဆုပ်တာဘာမှမနစ်နာပဲနဲ့တေလံချရဲတဲ့လူကိုတတိတလုံးစားလို့တေလံချတာတရားတယ်ဘုန်းကြီးဟုတ်လားဒါဘာမှမပြောနဲ့မတရားဘူးလို့မပြောဘူးဘယ်မှမတရားဘူးဖြစ်သွားလဲနေအောင်နဲ့မပြီးသေးဘူးလေငါအပြစ်ကအပြစ်ပေးတဲ့ဒဏ်ကမပြီးသေးဘူးမင်းတို့ကသာသေတံချတာမဟုတ်ဘူးတဲ့မင်းတို့ကနောက်ထပ်မွေးပွားလာတဲ့သားစဉ်မြေးဆက်လဲအကုန်သေးစေသေတံချလိုက်လို့အခုဘုန်းကြီးတို့သေနေရတယ်ဆိုပဲ
sa bo ma kaung mu la ba na tit ti ta long sa da cha lai da a pye ne tit ti sa de chu lon ne a pye ne pe de dan ne ha nya ta ye la da bin phaya so da kha jang kha jang jang kha yu yu ta ya tu ji ne tu ne bu la ha khong ye da lauk do phaya ha gayu na ta ya kin mai ma ma ho bu ပထမ စဉ်းစားပြီးတော့တရားဖျားဟောတဲ့တရားတွေလည်းမဟုတ်သူတို့ကလုံးကြံပြီးရေးတာပထမစဉ်းစားလူကဒီလောက်စဉ်းစားတတ်တယ်သူတို့ခေတ်ကတော့ဒီလောက်ပဲစဉ်းစားတတ်မှာပေါ့နောက်လာမဲ့လူကသူတို့တဲ့အများကြီးစဉ်းစားတတ်မှာဆိုသူမစဉ်းစားဘူးမစဉ်းစားနိုင်ဘူးသူခေတ်ကအသိဉာဏ်ကဒီလောက်ပဲရှိတာဆိုတော့အဲ့ဓာတွေဟာအခုကြတော့ပြဿနာတက်ပြီမတက်ဘူးလားတက်ကောင်းပြီအခုကြတော့လူတွေဟာတမိတဖရဲကမွေးပွားလာတယ်ဆ
ဘောအခုတော့မတူဘူးဒါဖြစ်လို့ရှင်ဖះဖန်စင်းတာဟုတ်ပါမလားဆိုတဲ့ဟာမေကွန်းမေးစရာမဖြစ်လာဘူးလားအဲကြံဖန်ပြီးတွေးတဲ့လူတွေကတွေးပြီးတော့ဒီခေတ်ပြတ်တယ်ဘုန်းကြီးတို့သေခြင်းတရားတို့ဘာရင်နာရင်အိုခြင်းဆိုတဲ့တရားတွေဒါတွေရှိနေတော့အဲ့ဓာတွေကိုယုံနိုင်အောင်ဟိုမှာကဘာဥစ္စာကဖះဖန်စင်းတယ်ဆိုဖန်စင်းရှင်ဖះကိုသူတို့ကဖန်စင်းတော့မှာကိုဗျဖန်စင်းတော့အဲ့ဒီဇာလန်းကြီးကိုဖန်စင်းလိုက်တယ်ဘုန်းကြီးကမေးကြည့်တယ်နေဦးနေဦးကျုံမေးမယ်ခမည်းတော်ပြောသလိုလူကတော့တစ်တီးတစ်လုံးစားလို့ဖះရဲ့တားဆီးထားတဲ့အပြစ်ကိုဟုတ်လားဥပဒေကိုကျူးလွန်လို့ပေးတန်းချတယ်မှန်းနေဟုတ်လားဒါကိုဘုန်းကြီးမငင်းဘူးဒါပြင်တရိษံတွေဘာလို့သိရလဲပြောမှန်တရိษံတွေဘာလို့သိရလဲဆိုတော့အဲ့ဒါတော့မသိဘူးတဲ့ဘာဖြစ်လို့မသိတာကျန်းကန်နဲ့မပါဘူးအဲ့ဒီတော့ဘယ်လိုလဲကြည့်စဉ်းစားပုံစဉ်းစားနေကသစ္စာဉာဏ်မရှိဘူးလို့ပြောတာအဲ့ဒါနော်အစကတည်းကဒန္တာကြီးတွေကိုအုတ်ကြီးထင်တာနန္ဒာကြီးကိုဟုတ်ကဲ့ဘုန်းကြီးတို့ဗုဒ္ဓဘာသာမှာအဲ့လိုတရားမျိုးပါမှမပါဘူးနော်အခုပြောတယ်ဒီမူလနှစ်ဖြာဆိုတာဟာဘာကိုပြောတာလဲလူဘဝမှာဒုက္ခဘယ်ကစခဲ့တလေဆိုတာကိုပြောချင်တာဘာကိုပြောချင်တာအဖြေပေးလိုက်မင်းတို့အဝိဇ္ဇာနဲ့တဏှာကစခဲ့တယ်ကွာလူတွေဘာလို့ဒုက္ခရောက်ရလဲအဝိဇ္ဇာနဲ့တဏှာကြောင့်အဝိဇ္ဇာနဲ့တဏှာဒီဘာရဲ့မူလလဲဒုက္ခရဲ့မူလဒါပေမဲ့ဒုက္ခဆိုတဲ့ဒီဒုက္ခသစ္စာတရားကြီးဟာခန္ဓာမရှိရင်မဖြစ်ဘူးခန္ဓာမရှိရင်ဒီဒုက္ခကဘာမှလိုက်ဖြစ်စရာမရှိတာဒုက္ခကိုခံရတာဘယ်သူလဲခန္ဓာဒါဖြစ်လို့ရှိရင်မူလနှစ်ပါးဆိုတာဟာဒုက္ခရဲ့မူလဖြစ်တယ်လို့ခန္ဓာရဲ့မူလလည်းဖြစ်တယ်ဘာရဲ့မူလလဲဒီခန္ဓာဟာဒုက္ခပြီးဒုက္ခဒုက္ခပြီးဒုက္ခဆက်ကဆက်ကဆက်ကဖြစ်နေတော့အဲ့ဒီဖြစ်စဉ်ကြီးကိုတန်တရားလို့ခေါ်တာခန္ဓာရဲ့ဒုက္ခပြီးဒုက္ခဖြစ်တဲ့ဖြစ်စဉ်ကြီးကိုပါခေါ်လဲအခုမွေးလိုက်အခုသေးလိုက်သေးလိုက်မွေးလိုက်သေးလိုက်မွေးလိုက်သေပြီးရင်ပြိတ္တရချက်ချင်းယူတာဒါပြင်ပြိတ္တရယူရတဲ့ဆင်းရဲသေရတာလည်းပါတယ်ဆင်းရဲဆင်းရဲပြီးဆင်းရဲရောက်တဲ့ဖြစ်စဉ်ကြီးကိုပါခေါ်တာလေတန်တရားတန်တရားဆိုတော့တပွားပြီးတပွားကူးတယ်လို့ထင်မနေနဲ့ဒုက္ခပြီးဒုက္ခရောက်ရတဲ့ဖြစ်စဉ်ကိုပါခေါ်တာလေသံတရာသံတရာနော်ဒါပြင်မူလနှစ်ပါးဆိုတာဟာခန္ဓာရဲ့မူလလည်းဟုတ်တယ်သံတရာရဲ့မူလလည်းဟုတ်တယ်ဒုက္ခရဲ့မူလလည်းဟုတ်လူရဲ့မူလလားမဟုတ်ဘူးတရဝါရဲ့မူလလားမဟုတ်ဘူးငါ့ကိုတရဝါနဲ့လံမပေးရင်ငါ့အမြင်မှာတရဝါလို့မရှိဘူးနော်ခန္ဓာ၅ပါးပဲရှိတယ်တရဝါလို့ရှိလားတရဝါလို့မြင်တက္ကဒိဋ္ဌိယောက်ျားမိန်းမလို့မြင်ရင်ဘာဖြစ်တော့လဲတက္ကဒိဋ္ဌိပုဂ္ဂိုလ်တ attva လို့မြင်တက္ကဒိဋ္ဌိတကယ်ဖြစ်စင်မှာပုဂ္ဂိုလ်တ attva သူတွေငါတွေယောက်ျားမိန်းမမရှိဘူးခန္ဓာ၅ပါးအခုခန္ဓာရဲ့ဖြစ်စင်တန်တရားမှာလဲရတာခန္ဓာလဲတာယောက်ျားမိန်းမလဲတာမဟုတ်ဘူးတန်တရားလဲတာဘယ်သူလဲခန္ဓာလဲတာဆင်းရဲရောက်တာဘယ်သူလဲယောက်ျားမိန်းမမဟုတ်ဘူးပုဂ္ဂိုလ်တ attva မဟုတ်ဘူးဘယ်သူလဲခန္ဓာဒါဖြင့်ဒီခန္ဓာကိုဒုက္ခရောက်စေတဲ့အကြောင်းတရားနှစ်ခုဗာနဲ့ပါလေဘဝိဇာနဲ့တဏှာဒါဝင်နဲ့ပြန်ကြတော့အကျယ်လုံးရှင်းပြမယ်။ဘာကြောင့်ဒီလိုဒုက္ခရောက်ရလဲဆိုတော့သိဖို့မလိုဘူးလား။ဒုတိယစာကြောင်းကသစ္စာနှစ်ခုတဲ့။ပထမစာကြောင်းကဘာလဲ။မူလနှစ်ပါး။ဒုတိယစာကြောင်းကသစ္စာနှစ်ခု။သစ္စာနှစ်ခု။ဒီမှာကြည့်လိုက်။ဒုတိယအကွက်မှာ။ဒီမှာပါတယ်။သစ္စာနှစ်ခု။မူလနှစ်ပါးသစ္စာနှစ်ခုစဉ်းစားဖះဟောတာသစ္စာပဲနှစ်ခုလေ
ဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာနိရောဓသစ္စာမေဃသစ္စာဘုရားက၄ခုဟောတယ်ဒီမှာ၂ခုရဲ့ဘာဖြစ်လို့၂ခုပြင်နေတာလဲသိဖို့မလိုဘူးလားအဲ့ဒါဒုံနဲ့ရိုးရိုးထောက်လို့ရတယ်သစ္စာ၂ခုဆိုသမုဒိယသစ္စာဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာလို့ရွတ်ပလိုက်မှာပဲဒီလိုရွတ်လို့သိလားသိဘူးဘာဖြစ်လို့ဒီတိုင်းမှာသမုဒိယနဲ့ဒုက္ခပဲပါတယ်လေဒါစဉ်းစားဖို့မလိုဘူးလားအဲ့ဒါသိရမယ်အဲ့ဒါသိရမယ်ဒီနေ့ဒိဋ္ဌသမုပ္ပါသိတယ်ဆိုဘာဖြစ်လို့ဒီတဲ့သစ္စာနှခုပြည့်နေတယ်လဲဆိုတော့သိရမှာအဲ့ဒါဘာလဲလို့ဆိုရင်တန်တရားတစ်လျှောက်လုံးဝိင္ငါဝါလူသဲစုမကပွင့်ခဲ့တဲ့ဘုရားအဆူစင်နဲ့လွဲကြရသည့်အကြောင်းဒီတရားကြီးတို့တက္ကမကြီးတို့တန်တရားတစ်လျှောက်လုံးမှာဘာနှခုပဲရသစ္စာနှခုပဲရခဲ့တယ်သစ္စာနှခုပဲဘာနဲ့ပါသမှုရိယနဲ့ဒုက္ခသမှုရိယကြောင့်ဒုက္ခပြလိုက်သမှုရိယကြောင့်ဒုက္ခပြလိုက်အဲ့ဒီနှခုပဲရဒါဖြင့်သစ္စာနှစ်ခုလို့ဘာလို့ဒီလိုပြောရလဲတတ္တံတရားလုံးမှာမိမိတို့ပိုင်ပိုင်ဆိုင်ဆိုင်ရခဲ့တဲ့သစ္စာကဘယ်နှစ်ခုလဲသမှုရိယနဲ့ဒုက္ခမရသေးတာကနှစ်ခုနိရောဓနဲ့မေဃဒါဖြစ်လို့ရှိရင်ရထားတဲ့စီသမှုရိယနဲ့ဒုက္ခသစ္စာဟာဆက်လက်ပြီးတော့ရရှိအောင်ပိုင်ဆိုင်အောင်လုပ်ရမလားပယ်ရမလားဘယ်ကပယ်ရမှာတော့ဘယ်ခါပယ်ရမှာတော့အခုလူဖြစ်တဲ့အချိန်မှာပယ်ရမှာဘယ်အချိန်မှာပယ်ရမှာအခုဗုဒ္ဓဘာသာဖြစ်တဲ့အချိန်လူဖြစ်တဲ့အချိန်မှာမပယ်ရင်နောက်တခါတန်တရားထဲမှာတရိစ္ဆာန်ပြေးသွားမှာပိဋ္ဌာပြေးသွားမှာပယ်ဖို့မစင်းစားနဲ့တော့ဘာနဲ့ဘာပဲရနေပါလဲဒုက္ခနဲ့သမုဒိယသမုဒိယနဲ့ဒုက္ခနဲ့တန်တရားလည်းနေမှာပဲဒါဖြင့်ဒကာကြီးတို့ဒကာမကြီးလူဖြစ်လာတာဒီဘဝမှာဘာလုပ်ဖို့လာတာလဲမရသေးသောသစ္စာနှစ်ခုကိုရအောင်လုပ်ဖို့ရပြီးသောသစ္စာနှစ်ခုကိုဘာလုပ်ဖို့လဲပယ်ဖို့လုံးဘွားရဲ့တောင်းဝန်ဟာဒါသမင်းစားရဖို့သာသမီမွေးဖို့လားမဟုတ်ဘူးမဟုတ်ဘူးဗုဒ္ဓဘာသာရဲ့အဓိကတောင်းဝန်ကမရသေးသောသစ္စာနှစ်ခုဒီဘွားမှာမှမရရင်သွားပြီးတန်တရားမှာကြောက်ကြပြီဒါဖြင့်ဒီရထားတဲ့သစ္စာနှစ်ခုလည်းဒီဘွားမှာသစ္စာဉာဏ်နဲ့ဘာလို့ပယ်ရမလဲလက်ခံထားမှာမဟုတ်ဘူးနော်သမှုတရားနဲ့ဒုက္ခကိုမပယ်ဘဲနဲ့နေရတာနဲ့မက္ကကိုဘယ်တော့မှမရဘူးဒါဖြင့်ဒီဘွားလူဖြစ်လာတာဟာအတိတ်ပဲမရှိဖြစ်လာတာလားတစုံတစ်ခုအလွန်တန်မိုးရှိတဲ့ကိစ္စတရားကိုလုပ်ဖို့လာတာလားတန်မိုးရှိတဲ့ကိစ္စတရားကိုအရေးကြီးတဲ့မိမိဘဝကိုမိမိကယ်တင်ဖို့လာတာလို့နားလည်ပါနော်အဲ့ဒီကယ်တင်ရေးလမ်းစဉ်ဒီဗုဒ္ဓဘာသာကလွဲလို့ဘယ်ဘာသာမှမရှိကိုယ့်ကိုယ်ကိုဘယ်သူလို့ကယ်ရမှာသစ္စာတရားနဲ့သစ္စာဉာဏ်ရမှာဗုဒ္ဓဘာသာအဆင့်ပဲဖြစ်မယ်လို့ပြောထားပြီးသားဒါပြင်အဲ့ဒီသစ္စာဉာဏ်ဆိုတာမှလည်းပဲမလိုလားတဲ့သစ္စာနှစ်ခုကပယ်ရမယ်မရသေးတဲ့သစ္စာနှစ်ခုကိုရအောင်လို့ရပြီးတာကိုဘာလို့ရမလဲအဲ့ရထားတာအကောင်းမှမဟုတ်တာဒုက္ခနဲ့သမှုရိယရထားတာဒါပြင်ဒီဟာကိုဆက်လက်လက်ခံရမလားပယ်ပြရမယ်ပယ်ရမယ်ဒါလူတောင်ဝင်ပဲဒီနေ့အသိဉာဏ်ရှိတဲ့ဗုဒ္ဓဘာသာတိုင်းရဲ့တောင်ဝင်ဟာပါလေသမှုရိယနဲ့ဒုက္ခကိုပယ်ရမယ်ဒါကြောင့်မို့သမှုရိယဆိုတာလိုချင်တတ်မဲ့တဲ့တဏှာဥပါဒံကံဟုတ်လားဗျာဒါအဲ့ဒီလိုဆိုရင်ဒီလောကလုံးမှာသက္ကာကြီးလို့သက္ကမကြီးနေစင်နေဆိုတာရှိပါမရှာဘူးလားဘာနဲ့ရှာနေလဲသမှုတရားမရှိရင်ရှာကိုမရှာဘူးဘာကြောင့်ရှာလဲအိယာထကြတဲ့ဘာနဲ့ထဘေးကအိတ်နေတဲ့ကလေးလေးကိုကြည့်တော့ခန္ဓာ၅ပါးလို့မြင်လားသားလို့မြင်လားသားလို့မြင်တာနဲ့သားကိုခင်တဲ့စိတ်တဏမလာဘူးလားသမှုတရားစဖြစ်ပြီမဖြစ်ဘူးလားဒီအိမ်ဟာဘယ်သူအိမ်တို့သမှုတရားဘာဝင်လာပြီမဝင်ဘူးလားဘာကြောင့်လဲဒိဋ္ဌိကြောင့်သမှုတရားဝင်လာပြီမဟုတ်ဘူးလားဒါဒီသားကဘယ်သူသားလဲငါသားငါသားဆိုတာကငါကအတ္တငါသားဆိုတဲ့အတ္တနိယမဟုတ်လားဒီပုံမှာတတ်မဲ့တဲ့တဏှာမလာဘူးလားဒီညာငါအိမ်ဒီချာဘယ်သူချာလဲငါချာဘယ်သူလဲလဲငါလဲဒီဘယ်သူဆိုင်လဲငါဆိုင်ငါဘယ်သူယောက်ျားလဲငါယောက်ျားဒါဘယ်သူသားလဲငါသားဒါဘယ်သူသမီးလဲငါသမီးတနေ့တနေ့မှာဒိဋ္ဌိကိုအခြေခံတဲ့သမှုရိယဟာဘယ်နှကြိမ်ရောက်ဖြစ်တယ်ဒါဖြစ်လို့ရှိရင်ဒီတရားကလေးမှမသိဘူးဆိုရင်တက္ကကြီးတို့တက္ကမကြီးတို့တနေ့လုံးအပယ်သွားမဲ့ဇယိတ်တွေစုနေတာဟုတ်ရဲ့လားတနေ့လုံးရှာထားပွေထားတာတွေကဘယ်သွားဘူးလို့လဲအပယ်ကိုကောင်းကောင်းပါပဲရိတ်ခါရှာနေတာနော်သစ္စာညာမရရင်လုံးတမျှပဲကြီးပဲအပယ်ဘာကြောင့်လဲသမှုရိယပါနေဘာပါနေလဲဒါဖြင့်ဒီဘဝမှာသမှုရိယကိုကင်းအောင်ပယ်အောင်လုပ်နိုင်ပြီးမှထွက်ပေါက်ဆိုတာရှိမှာပေါ့မစွန့်မဲနဲ့ရပါမလားမစွန့်မဲနဲ့မရဘူးမရဘူးနော်အဲ့ဒါလေးကိုနားလိုက်ပါဒီတော့ဒီနေရာမှာဘုန်းကြီးတို့ဒီ
တမှုရိယာနဲ့ဒုက္ခကိုဒီဘဝမှာအပြတ်ဖြတ်ရမယ်နော်ဘာလို့လဲအပြတ်ဖြတ်ရမယ်ဒါကြောင့်မြတ်စွာဘုရားကလူဘဝမှာကွာတဲ့စွန့်ကျင်ဆိုတာရှိတယ်ဘာကျင်ရှိတယ်ဗုဒ္ဓဘာသာစီစွန့်ကျင်ကိုမှနားမလည်လို့ရှိရင်တဲ့ဒီတန်တရားမှာမျောပြီးတာမှဘာဖြစ်လို့လဲရှင်သေးကောင်းကိုအဘိင်္ဂါမြင့်မှာမျောလာတဲ့ရှင်သေးကောင်းကိုကြီးကားတဲ့ကောင်းကနာပြီးတော့တသက်လုံးတော့ငါစားလို့မကုန်တော့ဘူးဆိုပြီးတော့ဒီစည်းစိမ်ဥစ္စာတွေကိုမက်မောပြီးတော့ပါသွားတော့ပင်လေဝါရောက်တော့ဒီရှင်သေးကိုစွန့်ရမယ်လို့သူမသိဘူးဒါကြီးကမှအာကိုတဲ့စိတ်ချင်းနဲ့သွားတာဟိုးကမ်းမမြင်လမ်းမမြင်နဲ့ပင်လေလည်းရောက်သွားတော့မှဘုံတိုင်းဆိုဒါကြီးလည်းနေရောမြုပ်ရောသူလည်းပြန်ကြနေရာမရှိတော့အတောင်ညောင်းပြီးတော့သေပြီးရေလဲကိုမြုပ်ပြီးတော့ငမန်းငါးလိပ်မကြောက်ဒီမကန်းနေအစာမပြတ်သွားဘူးလားသေခြင်းဇိုးလားသေခြင်းကောင်းလားအဲ့ကျင်းဆိုဒါပြီလို့ရှိရင်စွန့်တဲ့အချိန်မှာစွန့်ရကောင်းမှမသိရင်ဘာဆိုပဲဒါပြီလို့လေနေချင်းဆိုခဲ့လို့ဒါပြီလို့လေနေချင်းဆိုခဲ့လို့နေချင်းဆိုခဲ့လို့ဘာဖြစ်လဲနေချင်းဆိုမြတ်စွာဘုရားဒကာကြီးတို့ဒကာမကြီးတို့မှာရှိတဲ့စီးစိမ်ဥစ္စာနဲ့ဟိုးစကြဝဠာမင်းရလိုက်တဲ့ယာမသူဘသူယာမဆိုတဲ့နာမ3000မှာအလဲလဲအပြောင်းပြောင်းမောင်းမပေါင်း15000ဒီကကြီးတွေငောင်းမာ15000ဟော9000ဆိုတော့ခြားခြားလဲသွားမှာမရဘူးလား15000နဲ့နေနိုင်မှာမလားအဲ့ဒါတော့မင်းစည်းစိမ်ကိုမလုပ်တာစွန့်တာဟိုမှာမိပွားစားตาကလေးနော်ရက်ပိုင်းကလေးတွင်းနူကန်းတို့ဟုတ်လားဇနီးတယ်ဟုတ်လားအဲ့ဒါတော့အမန္တမကျော်မော်လှပါတဲ့ဟုတ်လားမင်းသမီးအဲ့ဒါတွေကိုမလုပ်ရစွန့်နေနန်းစည်းစိမ်ကိုစွန့်နေမစွန့်ဘူးလားစွန့်ပါပဲအခုဒကာကြီးတို့ဒကာမကြီးတို့ကစွန့်နိုင်ရဲ့လားစွန့်နိုင်ပါဘူးစူးစားစူးစားဒကာကြီးခေါင်းကိုပြန်ကြည့်ပြီးစူးစားရနော်ဘယ်လိုလုံးဆိုတဲ့အခါကျဒီနေ့ပဲဆရာဝန်တယောက်ဘုန်းကြီးချီရောက်လာပြီးတော့ပြောတယ်ဆရာဒီဆရာဝန်လောင်းနေပေါ့ဆက်ရှင်နဲ့လောက်တို့စာတင်ရတာဟိုကလူငွေငွေရန်ကစားပြီးတော့မတင်ရဘူးလားတင်ရပြီးတော့ဆရာဝန်လက်မှတ်ရဖို့တဲ့အရင်တော့ကတော့ဖတ်ပြီးရင်ဟောက်စာချင်းဆင်းပြီးရင်ဆရာဝန်လက်မှတ်ရအခုဆရာဝန်လက်မှတ်ရဖို့3နှစ်အစိုးရကပြန်လုပ်ရမယ်လုပ်တဲ့အခါကျတော့လက1900လောက်ရတယ်နော်ဒီဆရာဝန်ကသာတင်ပြီးတော့ဒလောက်သူပင်ပင်ပန်းပန်းစင်းရဲနဲ့ဆက်ရှင်နဲ့လုံးလုံးဒဏ်ခံခဲ့တာလာက1900နဲ့အလုပ်လုပ်ရမယ်တနေ့မှဝင်ငွေ40ရှိတယ်ရေခဲရေခဲရေရောင်းတဲ့လူကတနေ့ဝင်ငွေ300 400ရှိတယ်ဒီဆရာဝန်စိတ်ကြောင့်မလို့ခံစားတန်တယ်လို့ထင်တာမတန်ဘူးလို့ထင်ဘာဖြစ်လို့လဲသူကရကျင်နေလို့ဆရာဝန်လုပ်တယ်ဆိုတာဘုဒ္ဓဘုရားဆေးကုကျင်လို့မဟုတ်ပတ်စံများများရကျင်လို့လုပ်တာမဟုတ်ဘူးလားဟုတ်ပါပါအဲ့ဒီတည်းမှာသရုပ်ဥစ္စာဟာတဲ့အလွန်မမြတ်တော့ဒီဆရာဝန်ပိုင်သိခံတော့ဟဲ့လားမမြတ်တော့အလုံးလို့ပြောတယ်အဲ့ဒီမမြတ်တော့အလုံးဖြစ်ဖို့ဆိုတာကလည်းပဲလုံနီးလုံဟံပေါ်မှာတည်သေးတာနော်ဥမာမကွေးမှာဆရာဝန်တယောက်တွေ့တယ်ဆက်ကားဆရာလေးတယောက်ကဆက်ကားသမားလေးတယောက်ကသူမျိုးသမီးကိုဝင်ရှိလို့တွားပြီးတော့အိုကြီးပေါ့သူစီမှာတွားအပ်တယ်။ဒါတဲ့မိန်းကလေးကမှွာဘူးဖြစ်နေတယ်ဘိုက်ခွဲမွေးရတယ်။ဟာဆရာရဲ့ဘိုက်ခွဲပြီဆိုတော့မွေးပြပါတော့ပြောတော့3000ပေးရမယ်တဲ့။ဘိုက်ခွဲကဆရာကျွန်တော်မှတနေ့လုံးမှတနေ့စားရဆိုင်ကားသမားပါ3000ဆိုတော့မှမနေကျွန်တော်ကြိုးစားရမှာ3000မပေးနိုင်ရင်လည်းပြန်ခေါ်သွားတယ်အဲ့ဒီမိန်းကလေးပေးတယ်သူမခွဲပေးဘူးဒါဖြစ်လို့ရှင်ဒီအသက်မိုးဝမှုပညာဒီသူတော်ကောင်းအလုပ်လို့ဆိုလို့ရပါဘူးဘယ်လောက်ရုံမှလည်းကြည့်လူတယောက်အသက်သိခံတယ်သူမခွဲပေးဘူးဒီတယောက်ခွဲပေးလိုက်လို့သူဆင်းရဲသွားမှာပြင်ွေ3000မရတော့သူဂုံတရင်အောင်ပို့တတ်သွားမှကြည်စားပတ်စံမရတယ်ဆိုတော့ပတ်စံရတော့ဂိယုနာအမှန်တန်မုံမြတ်တဲ့ပုဂ္ဂိုလ်လို့မတွက်ဘူးလားမရတော့မလုပ်လဲမလုပ်ပေးဘူးဒါကိုပြတာလေတလောကလုံးမှာ तू ကဘာလုပ်ဖို့လူလာဖြစ်တာ
ရကျင်လာဆရာဝန်တလောက်တော့16နှစ်တော့ငါပဲပဲနဲ့ရရမယ်ပေါ့ဟုတ်တယ်ရန်ကုန်မှာဘုန်းကြီးတခါတခါဆေးသွားပြတာပေါ့သူငယ်နာကြည့်လို့ငွေတစ်ထောင်ပေးရနော်ကွန်ဆัลတင်းဖီးတဲ့ဘာမှဆေးကူပေးတာမဆေးတလုံးမထုတ်ဘူးဒီမှာသူလက်ကင်နာမဟုတ်ဘူးနော်နတ်သမားလေးဒီမှာအပတ်ကြီးတစ်ခုကရှူးရှူးရှူးဆိုဗရားတိုင်းကြည့်တယ်သူခဏလေးမှသာတထောင်နဲ့ပြီးတော့ကနောက်နှက်ပြန်လာတဲ့တပတ်ကဆိုပြန်လာတဲ့ဘာလို့ပေါ့လဲတွေးတွေစီးတွေဟုတ်လားစစ်ပြီးတော့ပြန်လာဘုန်းကြီးကအဟုတ်ထင်ပြီးသွားစစ်အဲ့ဒီမှာလည်း၄၅၈၀၀တထောင်ပေးပြီးပြန်တော့တထောင်ဘုန်းကြီးစဉ်းစားတယ်ဒီဆရာဟာပြောင်းနေအောင်ရိတ်ကြတဲ့ခေါင်းတော်မှာထပ်ပြီးတော့ရိတ်တာဘုန်းကြီးမလို့ညာမဲ့တင်လားညာဘူးနောက်ဆက်သွားတော့တထောင်နောက်တည့်ပြန်ခေါ်ပေးအောင်ကတထောင်ဒီတော့ဘုန်းကြီးလဲသွားရင်နောက်တစ်ခါကျတော့သူ့ကြည့်မသွားခင်အရင်ဆုံးသေးတယ်အဲစီးတွေစစ်ပြီးမှစာရွက်ကြည့်ပါထိုးသွားတယ်တထောင်သက်တာတက်တာဘူးလားအဲ့ဒီပုံကိုယ်တွေသေကူကျင်လို့ကုနေတယ်ထင်သလားပိုက်ဆံလို့ကျင်လို့ကုတာလားပိုက်ဆံလို့ကျင်လို့ဒါဖြစ်လို့ရှိရင်ဒီလိုလူမျိုးဘယ်တော့စွန့်နိုင်မှာတော့ဟာရကျင်တဲ့စိတ်ကြီးပဲရှိဒါဖြစ်ရင်မြတ်စွာဘုရားကလောကမှာသူရှိသမျှအကုန်စွန့်တာသူ့ကိုယ်ကျိုးပါပါလေအဲ့ဒီဘာမှကိုကျိုးရှာမသွားတဲ့ပုဂ္ဂိုလ်ရဲ့သာသနာကြီးကိုယုံကြည်ကိုးစားပြီးတော့လောက်ကြတဲ့ဟဲ့လားလိုက်နာကြတဲ့တရားတကမများအနေနဲ့ကိုကျိုးယူရဲ့ကြည့်နေရင်ဗုဒ္ဓဘာသာဖြစ်နိုင်မှာမဟုတ်လားဖြစ်နိုင်ပါဘူးဗျာဒါတော့ကိုကျိုးကိုစွန့်တင်တဲ့အချိန်မှာဘာလို့မလဲစွန့်ရမှာနော်ဒီသဘောနားလည်ပါအဲ့ဒါလိုမှမစွန့်နိုင်ဘူးတော့ဘယ်တော့မှသမှုရိယနဲ့ဒုက္ခနဲ့ကထွက်လို့မရဘူးသမှုရိယနဲ့ဒုက္ခနဲ့ကထွက်လို့မရဘူးထွက်လို့မရဘူး။ဒါကြောင့်ဒီသမှုရိယနဲ့ဒုက္ခဆိုတဲ့သစ္စာနယ်ကထွက်ပြီးတော့မှဘုန်းကြီးတို့ဒီမဂ္ဂသစ္စာနဲ့နိရောဓသစ္စာကိုရအောင်လုပ်ရမယ်။အဲဒီမှာစွန့်မုံစွန့်နီးဆိုတာရုပ်ဝတ္ထုကိုစွန့်နာနဲ့ဟုတ်လား။ခုနကပြောတဲ့ဒီမှာဖြစ်နေတဲ့သစ္စာမကောင်းတဲ့ဟုတ်လားဒီခုနကပြောလောဘတဏ္ဍာတော့သမှုရိယကိုစွန့်နာ။ပစ္စည်းစွန့်ရုံနဲ့သမှုရိယစွန့်လို့မရဘူး။မဟုတ်လို့လေပစ္စည်းတော့စွန့်ပြီစိတ်ကအဲ့ဒီဟာကြီးစွန့်လိုက်ရပြီကွာငါဟာတော့ပါသွားပြီလို့တွက်နေရင်ဘယ်တော့မှသမှုတရားမပြတ်ဘူးဒါဖြစ်ရင်ရှင်ပစ္စည်းမစွန့်မဲနဲ့ဉာဏ်နဲ့ဘာလို့ကစွန့်အောင်ဉာဏ်နဲ့စွန့်အောင်နော်ဘုန်းကြီးကသီလရှင်ဝတ်ဖို့တော့ဘုန်းကြီးဝတ်ဖို့ခိုင်းတာမဟုတ်ဘူးစွန့်နေဆိုတော့ဘာနဲ့စွန့်အဲ့ဒီပေါ်မှာလူတန်ရောစဉ်ဖြတ်ပြီးတော့မှတရားအထုတ်တဲ့နေ့ဒီဒါကဘာစွန့်လာလောကကိုစွန့်လာဟုတ်လားဒီမိမိရဲ့ဘဝကိုဘာလို့တော့စွန့်တာစွန့်ပြီးမှရတာစွန့်ပြီးမှစားရတယ်ဆိုတော့စွန့်စားတယ်စွန့်စားတယ်လို့ပြောဘူးလားစွန့်ပြီးမှစားတာနော်ဒါဟုတ်ဒါကြောင့်မလို့ဟိုတနေ့ကလည်းပြောပြီဘဝတမ္ပတိကိုလို့ရင်ဘောကတမ္ပတိကိုဘာလို့စွန့်နော်စွန့်မယ်ဒီတဘောလေးနားလဲတော့ဒါကြောင့်ဘုန်းကြီးတို့ဒီဘဝလူလာပြစ်တာဟာစားဖို့လာတာလားစွန့်ဖို့လာတာအဲ့ဒါခေါင်းထဲမှာပြောင်းလိုက်တော့အရင်တုန်းကတော့ဘယ်လိုထင်လာလဲစားဖို့လားရဖို့ရအောင်လုပ်ဖို့လာတာကွာလို့ထင်လာမဟုတ်ဘူးရတာတွေဘာလို့ကစွန့်မို့စွန့်မို့အဲ့ဒီတတိမျိုးမရသမျှကာလမှာဗုဒ္ဓဘာသာအစ်စ်ဘယ်တော့မှမဖြစ်ဘူးဘာဖြစ်လို့လဲဖျားပဲလို့လုတ်သားတယ်ဆိုတော့ကြည်လိုက်သူ့ဘာကိုလုတ်ရအောင်ရှာတာလားစွန့်တာလားစွန့်ရင်ကုန်သွားတယ်လို့ထင်သလားမကုန်ဘူးဘုဖျားမဖြစ်ခင်ကရှင်မင်းဘဝတုန်းကရတဲ့စီးကျင်ဥစ္စာတွေနဲ့လူတွေကိုယ်ကိုပေးတာနဲ့ဖျားပြစ်တဲ့ကံမှာရတာနဲ့ဘယ်ဥစ္စာများမလို့ကျင်တော့မှပေးလိုက်ကြတာအခုရွှေရကုံဖျားနဲ့ဗမာပြည်မှာဘယ်ဥစ္စာပူချမ်းတာမှတင်တော့ရွှေရကုံဘာမှရှိတဲ့ရွှေရငွေစည်းကိမ်တွေဟုတ်လားကြောက်တံပရမများတွေနဲ့တိုင်းပြည်မှာရှိတဲ့ငွေနဲ့ဘယ်သူကများမလဲရွှေရကုံကများတယ်ရွှေရကုံကများတယ်စွန့်ပြီးကမှမလို့ကျင်မှုဆိုမှပေးတော့ရတာမရဘူးလားရတယ်ရတယ်နော်အဲ့ဒါလေးဟာဒီတော့အရေးကြီးတာကိလေသာတဏှာကိုဘာလို့စွန့်စွန့်လို့ရှိရင်မလို့ကျင်လဲရတယ်ရှာမှရတယ်လို့ထင်မနေနဲ့မဟုတ်ဘူးရတဲ့ရတယ်သူ့မှာကံရှိပြီလားအဲ့ဒီကံကသူ့ဟာသူဒီချင်းကြရင်ဒီလိုဖြစ်ကိုဖြစ်လာရမယ်ဒါကံတိုင်းအကျိုးကိုနားလည်တဲ့ပုဂ္ဂိုလ်ဒီလိုနားလည်မယ်နော်ဒီတော့တရားသိမြင်ပြီးရရင်လဲအဲ့ဒီရသမျှဟာအကုန်လုံးဓမ္မရလက်တဆင်းကျဲတာပေါ့မဟုတ်လားဒါပြန်အခုမူလနှပြသစ္စာနှစ်ခုအလွာပဲနှစ်ခုလေလေးခုအလွာလေးခုအလွာတဲ့ပြလိုက်ဒီမှာအတိတ်အကြောင်း
อตึกอจ้องตลอดดีเนี่ยมาดีตั้งดีมาดีลุงโยมมาดีนี่นายงามมาดีเหมี่ยวมาตะกายิโลตะกมัยโลหลูลาผิดไม่ผิดพูล่ะครับครับพี่โลหลูเกอตึกอจ้องสิเกโลครับพี่โลแลอตึกอจ้องสิเกเลยอจ้องไม่ผิดตาไม่รู้เนาะดีเนี่ยดีเรซะดีเฉิงดีกาละมามา ดิโลลาพี่ปิ๊ดดิบ้องนี่น่ะดิโลตวยอ่ะดิเรียนดิตะนาโหดิโลนาอ่ะเด้จ้าอ่ะเด้บ่ฮล่ะดาดิหาอกုံลงจ้องสิจิไล่ตออติกะอจ้องสิเกเด้บาละจ้องเลยอกูจีซังดิเตียนမျိုးကိုဘုန်းကြီးอ่ะแกตะกายิโลตะกมัยโลหลุติရှင်ญาပြောင်းပြောပြီးတော့ဒီเตียนမျိုးโหลจင်นาจင်ဘုန်းကြီးสีลาจ้าลามล่ะงาနိုင်มล่ะ นานไหนหมู่ญาติอะเดี๋ยวมาบ่ล่ะอะกูเตียสคันဝင်หมู่ฮล่ะဒီมาဒီเตียကိုခနေ့ကနာပြီးတော့ပုံကိုဒီတောင်းမှာဘာဆိုလားစမ်းတည်းရဲ့ဇူလိုင်လတရက်ကစပြီးဖွင့်မယ်တရားသင်္นานတရားစခန်းအင်တန်ဆစ်ကော့စ်မဟာသောတာပန်ဖြစ်ရေးကိုဒီမှန်းနဲ့တရားစခန်းအဲ့မှာဝင်နိုင်ွင့်ရှိတယ်ဒီသင်္นานမတက်ဘူးလဲလူမလာရအောင်မောင်းထုတ်တာဘုန်းကြီးဟိုကြပြန်နာဘူးနော်ဒီတရားမသိဘဲနဲ့ဘာလို့လာလို့ ဘာမှမသိဘူးနဲ့တရားအထုတ်ကိုမလာနဲ့တော့ဟုတ်လားဒီမှာအကုန်လုံးသင်ထားပြီးရင်ဘာလို့လာလို့ကမလာနိုင်ွင့်ရှိတယ်တောင်ကလူမလာနဲ့ဘုံပြောထားတယ်နေကလူတွေကြီးပဲပထမပါလက်ခံမှာလူတရားလက်ခံမှာအဲ့တော့ဒီကဒကာဒကာမများဒီနေ့လာပြီးသူတို့ပြောနေကြတယ်ဒကာဒကာမများဒီတရားသင်နာမှာလာနိုင်တယ်လို့အကုန်လုံးကမလာနိုင်ဘူးဘုန်းကြီးသိပြီလားလာနိုင်မလားဟုတ်ပါတယ်သိပါတယ်အဲ့တော့ လာနိုင်နေဆိုတဲ့လူနဲ့လာခြင်းနဲ့ဆိုတဲ့လူတွေပေါ့လာဖို့ကိုဆုံးဖြတ်ချက်ရှိတဲ့လူတွေဒီဟိုဘွဲကတော်စေးလိုက်ကဓမ္မကြီးတော်ချစ်စင်မှာအကြောင်းကြားပြီးတော့အဲ့ဒါစင်ရင်ပေးပြီးတော့တပည့်တော်တို့မန္တလေးကဘယ်နှစ်ယောက်လာမှာပါဖရားလို့ဆိုရင်ဟိုမှာစင်ရင်ဝင်သွားလို့ရှိရင်နောက်ကြမှာလာတော့လူကိုတရားကြော်သွားရင်ပယ်မှာပဲတရားတွင်မှာမြန်မြန်ရောက်ဖို့အတွက်ကိုမေလ6ရက်နောက်ဆုံး
များတယ်ဘာဖြစ်လို့လဲဆိုတော့ဒီနေ့ကို14နာရီအလုပ်လုပ်ရအောင်14နာရီနော် intensive course ပေါ်ပေါ်ကလေးနဲ့တော့သောတာပန်ဖြစ်မယ်လို့တော့မထင်နဲ့နော်ဤကုံရန်ကုံကျဲရနော်အဲ့ဒါမှသကုံပေါ့အဲ့လိုလုံးဝပုံကုံမျိုးမှတကယ်တောင်းတောင်းကြီးအာဇာနည်ဖြစ်ချင်တယ်ဆိုတဲ့လူတွေလာပါအထူးသဖြင့်ခိပညာတလူငယ်တွေပို့သဘောကျနော်လူကြီးတွေကတော့သေးကနီးနေပြီဘာလို့ဒီစကားလဲသေးကနီးတော့အားမရှိဘူးဟာလားခွန်အားလဲနေသွားပြီအကြံဉာဏ်အားလဲနေသွားပြီစံအားလဲနေသွားပြီညာအားလဲနေခွန်အားလဲနေသွားပြီတကယ်တကယ်လောက်တဲ့ခါကျမခံနိုင်ဘူးထက်ပြေးတာများတယ်နော်အဲ့တော့ဒီမှာဘုန်းကြီးတို့စီမံကတော့တခုရှိတယ်ကျန်တဲ့စီကံချက်တွေတော့ဟိုကြရင်သရစာရဲ့ကမ်းမှလည်းပရမအောင်ပြောထားတဲ့အချက်ကတော့ဘုန်းကြီးတို့စီမံသူများရိတ်တာတွေကတော့တရားလဲပေးတယ်အစားလဲကျွေးတယ်တဲ့ဘုန်းကြီးကမကျွေးဘူးဒါချင်းချင်းပြောတာနော်အနည်းဆုံး2000ပေးရ78ဒါနဲ့တရားလောက်ပေးရမယ်။ဘာဖြစ်လို့လဲ?အလကားကြွေးကြည့်တယ်။တရားဟာအလကားလိုပဲထင်တယ်သူတို့စိတ်ထဲမှာ။2000တောင်းလိုက်တော့တန်အောင်လုပ်တယ်။ဟုတ်တယ်ပေါ်တိပေါ်သားနဲ့ဘာလို့တုံထင်လဲသိ။ဒီတရားစကားမှာ78ဆိုအလကားစားရတာကွာ။တရားရတာမရတာနဲ့78ဆိုတန်တယ်ကွာသွားလုပ်မယ်ဆိုလုပ်တယ်။ဗမာလူမျိုးမှနော်စိတ်ချတယ်စိတ်ချ။အလကားစားရလို့လာတာတဲ့။တရားအထုတ်ကျင်လို့လာရင်သွားပြီးစားပြီးအိတ်နေဘက်ကိုသွားလုပ်တယ်။တရားအမထုတ်ဘူး။နော်အဲ့တော့ဒီလိုပြည့်မျိုးတွေပြည့်မခံဘူးအဲ့တော့ဘုန်းကြီးပြောတယ်အလကားဆိုရင်အလကားဖြစ်တယ်ဒါတော့အနည်းဆုံး2000ဆိုတဲ့အခါကျတော့2000ပေးနိုင်မှလာရမလားဟုတ်တယ်နော်ကိုမပေးနိုင်ပေးနိုင်တဲ့လူကသူကျင်တဲ့လူရှိရင်သူလာရတယ်မဟုတ်လို့ကတော့2000မပေးရင်မမြဘူးဘာလို့လဲတနေ့ကို300ဘိုးကျွေးတယ်တရားယူတယ်300ဘိုးကျွေးတယ်နော်ဟိုမှာအကုန်လုံးအစီအစဉ်လောက်ထားပြီးသားတယ်ကဒီတော့ဒီညမှာအလကားတော့မရဘူးဘုန်းကြီးတို့ဒီမှာနော်ဒါထိုက်တန်တဲ့တန်ကြီးတစ်ခုခုပေးပြီးမှဒါကိုတန်ဖိုးထားတဲ့သဘောမျိုးဖြစ်အောင်လို့ဒါလုပ်ထားတာဒါတော့ဘုံမှာတကယ်ဘလောက်တတိဟုတ်လားဘုံကြီးရောဒကာကြီးရောဒကာမကြီးရောဘလောက်ပင်မှန်းတယ်အာဝန်တာစရာတစ်ခုကောင်းတယ်ဘလောက်ပင်မှန်းမှန်းနဲ့ပြန်ငါမနဲ့ဆိုရင်ရှင်လန်းပြီးတော့နေဆရာတော်ကြီးတိတ်ခွေတကူကိုးသားနိုင်ဝိတ်စိတ်မနာစေနဲ့
အဲ့မှာကိုတကယ်တွေ့ရကိုကတော့ပြင်မနေဒါကပါပဲစိတ်ကလန်းဆန်းတယ်တကယ်နော်ဆက်၄နိုင်မနေ့၄နိုင်ဆိုရင်အိယာထားဆက်၁နိုင်မှအိယာတင်းလာကြည့်ဒီကြားထဲမှာအိလိုက်အိယာလည်းဝါခါတိုင်းအိမ်မှာဆိုလို့ရှိရင်ဟိုလိမ့်နေ9နိုင်မထားတဲ့လူကလည်းရှိမှာမရှိဘူးလားဟိုချိန်ကျဘယ်သူမှနှိုးစရာမလိုဘူးတွေ့ရသူနှိုးနေပြီတွေ့ရသူရှင်လန်းလန်းဆန်းပြီးတော့ဝရိယလည်းတက်လာတယ်စွမ်းအားစွမ်းရည်တွေမတက်ဘူးလားဉာဏ်စွမ်းဝရိယစွမ်းအကုန်တက်လာတာနော်ဒါလက်တွေ့ဘဝမှာလည်းအကျုံးအဆုံးကြတယ်ဒီလိုဝရိယရှိတဲ့လူကဒီဘဝမှာမဆင်းရတော့သူဘာဖြစ်လဲနေရာတကာမှာသူဝရိယနဲ့လုံမှာမဟုတ်လားဒီလိုသဘောတွေဒီတော့ဒီနေရာမှာဘုန်းကြီးတို့ဒီသစ္စာနှစ်ခုဒီဘဝမှာစွန့်ရမယ်မရတဲ့သစ္စာနှစ်ခုနိရောဓနဲ့မဂ္ဂသစ္စာဒီဘဝမှာရအောင်လုပ်ရမယ်အတိတ်ကအကြောင်းရှိလို့အခုဒီမှာဒီလိုဖြစ်လာတယ်ဖြစ်လာတာအတိတ်ကသမှုရအကြောင်းနဲ့ဘာကြောင်းတော့သစ္စာပေါ်ကြည့်လိုက်တော့ဗားရတော့သမှုရအကြောင်းဒီဘဝမှာအဲ့ဒီအကျိုးကဘာရလဲသမှုရအကြောင်းကြောင့်ဒီဘဝမှာဘာရတာစိတ်ထဲမှာထင်နေတာဒုက္ခရတယ်ပေါ့လူပြစ်တာအလွန်ကောင်းတယ်မြတ်တယ်ပါညာဆိုပြီးတော့မြောက်ပင်ပြောထားတဲ့အကြောင်းလူပြစ်တာဒုက္ခရတာလားဒီခန္ဓာဒုက္ခကြီးရတာလားပြင်စားကြည့်ဒါတဖြည်းဖြည်းပေါ်လိုက်မှာခန္ဓာဒုက္ခသစ္စာပြင်းမှန်းကိုသိမှနော်သမှုရိယဆိုတဲ့လိုကျင်တတ်မှတ်မှုတဏှာတွေကိုလုတ်ခဲ့လို့ဒီဘဝမှာအကျိုးရတာလက်ကပါလေဒုက္ခသစ္စာဒုက္ခခန္ဓာကိုရတယ်ဘာလဲခန္ဓာကိုရလဲခန္ဓာအကြောင်းကိုသိလိုက်ရင်ဩဒီခန္ဓာကြီးကတကယ့်ဒုက္ခတုံးဒုက္ခပဲကြီးလို့သိသွားရင်လိုကျင်မလားအခုတော့ဘာဖြစ်လို့လဲလိုကျင်တဲ့ဒီကိုယ်ကိုယ်ကိုယံသူမှန်းသိပြီလားလို့မေးတော့သိပါပြီဗျာမနေ့ကမပြေဘူးလားယံသူဆိုချစ်ရလားမုန်းရလားဆိုတော့မုန်းရပါတယ်ဗျာကိုယ်ကိုယ်ကိုမုန်းလားဆိုတော့မမုန်းဘူးမခဲ့ဘူးလားအဲ့ဒီမှာဘာကြောင့်မမုန်းတယ်လဲဆိုတော့အကြောင်းသိဖို့မလိုဘူးလားအဲ့ဒါသစ္စာဒါသစ္စာကိုယ့်ကိုယ်ကိုမမုန်းမှုသာမှန်လားမမှန်ဘူးလားဒီလောကမှာကိုယ့်ကိုယ်ကိုမုန်းတဲ့လူရှိလားပြောတော့ပြောတာပဲမင်းငုံငါအချစ်ဆုံးတကယ်တော့ဘယ်သူမှမသူချစ်ကိုယ့်ကိုယ်ကိုအချစ်ဆုံးကိုယ့်ကိုယ်ကိုအချစ်ဆုံးဒါပြင်တယောက်တယောက်ဘာလုပ်နေကြပါဋိဌာလိန်နေတာမဟုတ်ဘူးလားယုံတာပဲအမှန်ပြောမယုံဘူးလိန်ပြောရင်ယုံပြီယုံပြီနဝင်းချိုးတယ်တဲ့အာအဲ့တော့မခက်ဘူးလားအဲ့တော့သမှုတရားကြောင့်ဘာရောက်တာအကျိုးအဲ့ဒီဒုက္ခအကျိုးရတဲ့ဒီခန္ဓာ၅ပါးရလို့မှဒုက္ခမဆုံးသေးဘူးနောက်တစ်ခါဒုက္ခဖြစ်စေမဲ့သမှုတရားတွေထပ်မလုပ်ဘူးလားဩရိအိမ်နဲ့ထူထောင်နေဆိုတာဘာလုပ်တာသေးရောင်သေးဝယ်ကုံတဲ့ပွဲစားလုပ်တာတွေလဲအားထွန်တဲ့ဒီဘာလုပ်နေရတယ်အလုံးကဘာနဲ့လုံးလားလိုကျင်လို့လုပ်နေတာဘာလို့လုပ်တာလဲအိမ်တော်ပြုရတာဘာနဲ့လုပ်တာသမှုရိယသာသမီမွေးရတာဘာလဲသမှုရိယရှာနေပွင့်နေတာမှန်သမျှဘာရွက်လဲသမှုရိယဒုက္ခခံလို့မှမပြီးသေးဘူးနောက်ထပ်ဒုက္ခရောက်မယ်အကြောင်းတွေကိုထပ်လုပ်တယ်ဉာဏ်ရှိလို့လုပ်တာလားဉာဏ်မရှိလို့လုပ်တာဉာဏ်မရှိတာကဘာလဲတော့လုပ်ချင်တာကဘာလဲဒါပြည့်လို့ရှိရင်သမှုရိယတွေနောက်တာဘာဖြစ်လို့လုပ်လဲမသိလို့လိုချင်လို့မသိလို့လိုချင်ဘုန်းကြီးအဖြစ်ကလေးကိုပြောပြအောင်ဘုန်းကြီးမှာသားတယောက်ရှိတယ်သားသမီးတွေအကုန်လုံးကဆရာဝန်တွေပါတယ်အကုန်လုံးဖြစ်အဲ့ကောင်တကောင်ဆယ်တန်းမအောင်ဘူးအဲ့ဒီဆယ်တန်းမအောင်တဲ့အကောင်ကဘုန်းကြီးကဘာပြောလဲအဖေကြီးတဲ့ဓမ္မပြင်မှာသူနဲ့တန်တဲ့အလုံးမရှိဘူးတဲ့အောင်ဩစရာကောင်းတာဟာမင်းဟာကြီးကျယ်လာပြီအဲ့တော့မင်းကဘယ်မှာဘယ်မှာနိုင်ငံများမှာမှသူနဲ့တန်တဲ့အလုပ်ရှိတယ်လို့မင်းလိုလက်ကြောမတင်တဲ့ကောင်ကနိုင်ငံများသွားရင်ငတ်မှာပေါ့ဟိုမငတ်ဘူးတဲ့ကျွန်တော်ချီးကျုံးရဆိုလဲကျုံးငယ်တဲ့အေးမရှိဘူးဗမာပြင်မှာတော့မလုပ်ဘူးတဲ့နိုင်ငံများသွားလုပ်မယ်အဲ့ဒါနဲ့ဘယ်လိုမှပြောလို့မရတော့ဘုန်းကြီးနိုင်ငံများလွတ်လိုက်တယ်ကံကောင်းရင်တော့စင်ကာပူမှာအင်ဂျင်နီယာလက်မှတ်အတူဝယ်လို့ရတယ်နော်အဲ့ဒီလက်မှတ်နဲ့စင်ကာပူကသူတို့ကသူသိတ်လေတယ်လို့ထင်တဲ့ကောင်တွေဘုန်းကြီးသားလက်ထက်ကြမှာပက်ဟက်တက်ကြီးပွဲသင်တော့တင်လိုက်တာအင်ဂျင်နီယာဆိုပြီးသူ့ကိုအလုပ်ခံတယ်ဒီကတော့ဗာသင်ပေးလိုက်ဆို electric welding ပေါ့လက်စစ်တန်ကြီးဆက်တဲ့ပညာသင်ပေးလိုက်တယ်ဟိုမှာလဲဒါလိုချင်လို့ဆိုကိုအဲ့တော့အဲ့ကောင် EB ဆိုတာemployment pass ဆိုတာအဲ့ဒီနိုင်ငံမှာအလုပ်ရအလုပ်ရှိမှနေခွင့်ရတာအဲ့ဒီအလုပ်လုပ်ခွင့်ရတယ်ဒေဝင်
နော်အလုတ်လုတ်ကင်းရတဲ့လူက40ရာခိုင်နှုန်း CPF ဆိုတာစုရတယ်သူကသူ့လုတ်ခါတဲ့က40ရာခိုင်နှုန်းဥမာဘန်ထဲမှာထည့်ထားသူဒီကအလုတ်ကထွက်မှပြန်ဒီဘိုက်ဆန်ထုတ်ပေးတယ်အဲ့တော့သူကဘန်ထဲမှာငွေ8000ဒေါ်လာ8000လောက်ပြစ်လာတော့သူကဒီဘက်ကအိုဗာတိုင်းလည်းမလုပ်ဘူးအင်းကအမလုတ်တဲ့လူကသမင်းဘူးပေးလိုက်လဲယူမသွားဘူးရန်ဟိုမှာသူအလုတ်တိုင်းမှာအလုတ်ခွင်ထဲမှာတန်တိန်မှာသူကဇိမ်နဲ့စားတယ်စီကရက်တောက်တယ်ဘာညာသူသူ့ဘက်ဆံနဲ့သူမလောက်ဘူးဗျမလောက်တော့အမလည်းဆီမှာသွားတောင်းတယ်ညမကလည်းရောက်နေညမဆီမှာသွားတောင်းအမကတော့မောင်စိုးတော့တနာပြည့်ညမလုတ်တဲ့လူကမရဘူးအငယ်ဆုံးကမင်းကိုလုတ်ကျွေးမလို့ငါဒီကိုလာလုတ်တာမဟုတ်ဘူးငါမိဘကျွေးချင်လို့နင်းမှာခြေလေလက်တယ်နဲ့ယောက်ျားပြည့်ပြီငါစီအဲ့ဒါနဲ့သူဘာလုပ်လဲဆိုဒီထဲကငွေ8000လောက်ကိုယူပြီးသုံးနေတယ်သုံးနေအလုတ်ကထွက်လိုက်တယ်ကွာထွက်ပလိုက်ပြီးတော့အဲ့ဒီပတ်စံလေးရရောသူကနောက်တနေရမှာသွားရှောက်မယ်ပေါ့သူစိတ်ထဲမှာကံကောင်းလို့ဒီတချီရသွားတာကိုနောက်တချီလည်းရမယ်တော့နောက်တွေမရတော့15ရက်လဲကျော်ရောစင်ကာပူကမောင်းထုတ်တော့ဗမာပြည်ကိုပြန်လာရင်အဲ့ဒီတော့ကဒေါ်လာ8000ဆိုဆယ်သိန်းလောက်တော့ရနိုင်သေးတာပေါ့ဗျာပြန်မလာဘူးဘန်ကောက်မှာသွားပြီးတော့ပက်ဘူးဆိုတာပြိတ္တာတွေနေတဲ့အရာမသွားနေလေအကုန်ကုန်သုံးတယ်တပြားမှမိဘစီလံပေါ်ဘူးဘယ်သူမှမပွဲဘူးပြန်တရိပ်မရှိတော့ passport ပါရောင်းစားလိုက်တယ်ဘလောက်လိန်မာတယ်မှတ်တယ်ပြန်ပြီးတော့မှတောလန်းကနေခြေချင်းပြန်ချလာဘုန်းကြီးကသူ့ကိုအိမ်မမတက်ရဘူးမင်းအိမ်မမလာနဲ့တော့မင်းကိစ္စပြီးသွားပြီငါတို့မင်းကိုကောင်းတဲ့အထုတ်လိုက်ပြီဒါကသူမနောမချဘူးလာဘူးလာပဲနဲ့နောက်တစ်ပတ်လောက်ကြတော့ဘုန်းကြီးအလုပ်ဟိုမဂ္ဂဇင်းတိုက်ကိုရောက်ကျွန်တော်မိန်းမယူတော့မလို့လေအလုပ်ကင်လည်းမရှိဟိုကနေကလေးသေးသေးပြန်လာတဲ့ကောင်ကသူမိန်းမယူတော့မလို့တဲ့ကဲမင်းကပဲမိန်းမပဲယူယူနတ်သမီးပဲယူဘာယူငါနဲ့မဆိုင်ဘူးသွားအဲ့ဒါကိုကုသိုလ်ကံဘလောက်အကျိုးပဲဆိုမိန်းကလေးကသူ့ကိုခိုးရတယ်ရောက်ခမကတကုံမျိုးတဲ့မှာတိုက်နဲ့ခြံနဲ့ဗန်းရဲ့အမွေပေးတယ်။အဲ့ဒီမင်းမင်္ဂလာဆောင်တဲ့ဈေးတဲ့အလုံးကိုသူ့မိသူ့မင်းကလေးမိဘကအကုန်ခံရပြီးတော့ဒီတကောင်သားကိုသူတို့ကောင်းစွာပြုစုစောင့်ရှောက်ပြီးထားတယ်။အဲ့ဒါနဲ့ဘုန်းကြီးကလုံးဝဘုန်းကြီးလူပွားတော့ကရှင်ကအိမ်နားမကရဘူးဒီကောင်။အဲ့ဒါကိုအကြီးမှစင်ကာပူကပြန်လာတဲ့ခါကျတော့သူ့မောင်ရဲ့မိမသူ့ရဲ့ရောက်မှကိုမြင်မြင်มาတယ်ဆိုလိုက်ရှာတယ်အဲ့ဒီဆိုင်တဆိုင်မှာဟိုကလေးမလေးကဇရေးဖြစ်နေလှုပ်ပြီးတော့သူ့ကိုလှုပ်ကျွေးနေတာသူ့တို့ကအများဘယ်လောက်ထူးတော့တာလှုပ်ကျွေးနေပြီးတော့အဲ့ဒါနဲ့ဘုန်းကြီးမရှိတော့မှသူတို့ဈိတ်ဆက်လှုပ်ပြီးတော့ဘုန်းကြီးကနားလာတွင်းတယ်ဟာတဲ့မိန်းကလေးကတော်တော်အင်္ဂရိရှိတာဘယ်လိုဖြစ်တယ်ညာမိန်းကောင်မကောင်ပီတာတယ်ပေါ့လေတက္ကမဟိုအကြီးမပြီးတော့မှသူတို့နှစ်ယောက်မအေနဲ့သူနဲ့တိုင်ပင်ပြီးတော့ချင်းချင်းလေးဘာရင်းညာအကုန်လုံးကိုသွားထဲ့ပလိုက်ဘုန်းကြီးကသူတို့အတိမပေးဘူးအိမ်ပေါ်တော့မတက်စင်နဲ့တော့ဘုန်းကြီးကပြောတာဘုန်းကြီးလည်းဘုန်းကြီးကိုသွားရောအိမ်ပေါ်ရောက်ရောရောက်ပြီးတော့ကလေးတယောက်အခုသမီးရဘာတခါထားကြဗမာပြည်မှာသူနဲ့တန်တဲ့အလုံးမရှိဘူးတဲ့ဒုတိယအချိန်လာပြန်ရောနော်အခုမအေလောက်တဲ့လူကငွေ၈သိန်းခွဲအကုန်ခံပြီးတော့သူ့သားကိုစင်ကာပူထပ်လွတ်တယ်။ဒီတကါတော့ဒီကနေပြီးအဝတ်ပါမေးရတဲ့အလုပ်ကိုအစိုးရနဲ့မိပြီးတော့၈သိန်းခွဲပေးရ။အခုတော့၁၂သိန်းလောက်ပေးရတယ်လို့အဲ့ဒါသွားတယ်။အခုငွေပို့တယ်။ဒလ၁သိန်းပို့တယ်။သူ့မိန်းမကိုပို့တယ်။မိဘတပြားမှန်ပို့။ဒီလိုသားမျိုးဖြစ်မယ်ဆင်လို့ရှိရင်ဘုန်းကြီးမွေးမယ်လို့ထင်တယ်လား။မမွေးဘူး။ဘာဖြစ်လို့မွေးရလဲ။မသိလို့။ဘာဖြစ်လို့လဲ။ဒီသားကိုဘာလို့လိုချင်ခဲ့လဲဒီလိုလုံးလိုက်မယ်လို့မသိလို့ပေါ့မဟုတ်ဘူးလားဒါဖြင့်ဘုန်းကြီးလိုပဲကြိတ်မိတ်ခံနေတဲ့လူတွေရှိမှာပါမသိလို့ပါဖြစ်တာလိုချင်တာမသိလို့လိုချင်တာဒီလိုများသိခဲ့ရင်တော့ငငယ်လေးတည်းကဘာမှမကြိုးပဲပြစ်ထားလိုက်ကွာသူကသူသေးရောပြီးရောအဲ့ဒါလည်းမပြစ်နိုင်ဘူးဘာလို့လဲတဏှာတယ်ဆိုတော့လာအောင်မှာတဏှာဟုတ်လားမသိပဲနဲ့လိုချင်လို့ကြီးပဲလူတွေပါဖြစ်ဒုက္ခရောက်မသိပဲနဲ့လိုချင်လို့ယူပဲဒုက္ခရောက်တယ်အဲ့ဒါလေးသိဖို့နော်ဒီတော့အဲ့ဒီမှာသမှုတရားဆိုတာမသိပဲနဲ့လိုချင်နေတဲ့သဘောတွေမဟုတ်လားဒါနောက်လဲပြောရင်ပြောရင်ပေါ်လာလဲအဲ့ဒီသမှုတရားတွေထပ်လို့တော့နောက်ဘဝမှာဘာရရမလဲဒုက္ခအားပဲရမှာပဲဒါဖြစ်လို့ရှိရင်
အစကလည်းပဲသမှုရိယလုပ်ကြလို့ဒီဘဝမှာဒုက္ခရောက်တယ်ဒီဘဝမှာဒုက္ခရောက်လို့မှမပြီးသေးဘူးနောက်တဒုက္ခရောက်မယ်အကြောင်းတွေရေပဲလုပ်တယ်ဒါဖြင့်နောက်အလာမဲ့အနာကဘဝမှာလည်းဘာပဲရမှာဒုက္ခပြီးဒုက္ခရွေးဆက်မသွားဘူးလားသွားခြင်းသလားဗုဒ္ဓဘာသာဆိုတာအဲ့ဒီလမ်းစဉ်ကိုမသွားဘူးဒုက္ခပြီးဒုက္ခရောက်မယ်အဖြစ်ကိုမသိလို့သွားနေတာသိရင်သွားဖို့လိုသေးပရိသတ်သမုပ္ပါဒ်သိတယ်ဆိုတာဒုက္ခရောက်မဲ့လမ်းကနေခွတ်ထက်နိုင်အောင်လို့ဒါသိအောင်လုပ်တာမဟုတ်လားဒါဖြင့်လေးခုအလွာတဲ့အင်္ဂါ12ပါးဒီမှာအဝိဇ္ဇာအင်္ဂါ12ပါးဒါကိုအကျေတဝင့်ခုမလဲရလို့အဝိဇ္ဇာဆိုတာမသိတာအဝိဇ္ဇာတော့ဗါလေမသိတော့ခုနအဝိဇ္ဇာနဲ့ဒီဝိဇ္ဇာနဲ့အတူတူပဲပေါ့အခြေခံခဲ့တာကြည်စမ်းတန်တရားအစမှာဗာနဲ့စရယ်မသိဘူးမသိတော့မလိုချင်ဘူးလားလိုချင်တော့ရအောင်မလုပ်ဘူးလားအဲ့ဒါမသိတာရယ်လိုချင်တာရယ်ဒီမှာတဏှာရယ်ဥပါဒံရယ်စံရယ်အဲ့ဒီစံဆိုတာဒီကလေးဆိုတာဒီမှာသင်္ခါရဆိုတာကံပဲမသိတော့လိုခြင်းလိုခြင်းတော့ဆွဲလန်းဆွဲလန်းတော့မရမလေလုတ်တယ်မလုတ်ဘူးလားလုတ်တာကကံဒါကြောင့်အဝိဇ္ဇာကြောင့်ဘာဖြစ်လဲကံအဝိဇ္ဇာမသိဘဲနဲ့လိုခြင်းနဲ့ဆွဲလန်းနဲ့မရမလေလုတ်တယ်အဲ့ဒီမရမလေလုတ်လို့ကံနေမဖြစ်ဘူးလားကုသိုလ်ကံနေလဲပါတယ်အကုသိုလ်ကံနေလဲပါတာပေါ့မဟုတ်ဘူးလားအဲ့ဒီကံနေကြောင့်ဒီဘဝမှာနောက်ထပြိတ္တိနေရတယ်အဲ့ဒီဝိညာဉ်ဆိုတာပရိစ္ဆေရိဝိညာဉ်ကိုပြောတာဒီဝိညာဉ်ကဘာဝိညာဉ်လဲပရိစ္ဆေရိဝိညာဉ်လို့ပြောလို့ရသလိုတဲ့ကံဤတတ္တိကြောင့်ဖြစ်သောဝိညာဉ်ဖြစ်တဲ့အတွက်ဝိပ္ပဝိညာဉ်ကံရဲ့အကျိုးကြောင့်ဖြစ်တဲ့ဝိညာဉ်ဝိပ္ပဝိညာဉ်လို့လည်းခေါ်လို့ရတယ်ဝိပ္ပဝိညာဉ်လို့လည်းခေါ်လို့ရတယ်ပရိစ္ဆေရိဝိညာဉ်လို့လည်းခေါ်လို့ရတယ်ဘိုက်ထဲမှာအသိဉာဏ်ဖြစ်ပေါ်လာတဲ့သဘောစိတ်ကလေးတခုရလာတဲ့ပြိတ္တိစိတ်ဖြစ်သွားတဲ့သဘောကိုပြောတာနော်အဲ့ဒီမှာအဲ့လိုဖြစ်တော့မှဒီတရေသားလေးကအစကယုတ်ကြီးတက်တက်ကနေနံယုတ်အခုဘာဘာရှိတော့နံနဲ့ယုတ်နဲ့ဖြစ်သွားပြီအဲ့ဒီဖြစ်စဉ်ကိုနောက်မနေ့ပြန်ကြမယ်သိပ္ပံနီးကြအသေးချာရှင်းတယ်နံယုတ်ဖြစ်သွားတဲ့အခါကျတော့မှတဲ့ဒီတရေသားကလေးမှာမျက်စိတွေနားတွေနှာခေါင်းတွေဆိုတာပေါ်လာတာသလာယရဏဆိုအာယုန်ဒွါရ6ခုကိုပြောတာဘာကိုပြောတာလဲအဲ့ဒီအာယုံဒွါရ6ခုလည်းဖြစ်ပြီးမှဒီညမှာမွေးပွားလာမှလူပြေရောက်လာပြီဒီဒီတလာယရဏနာယုတ်ဝိညာဉ်ဆိုတာဘိုက်ထဲမှာဖြစ်တာမလို့သူ့ကိုဇာတိပိုင်းလို့ခေါ်တယ်ဘာပိုင်းလဲဒီညမှာမွေးပွားပြီးတော့လူပြေရောက်လာတော့ပိုးတိပိုင်းရောက်သွားပြီဘာပိုင်းလဲမျက်လုံးကလေးပွင့်လိုက်တော့မျက်စိထဲမှာမြင်ကြရတယ်မတွေ့ဘူးလားတိတိမတိမြင်စိတ်တော့မပေါ်ဘူးလားတင်မလေးဟုတ်လားခြေောက်ကလေးနှစ်ချောင်းဆွဲပြီးဘိုက်ထဲကမွေးပြီးတော့ပြထွက်လာတော့ခြေောက်ကလေးနှစ်ချောင်းဆွဲပြီးတင်မကိုဖမ်းကနေရတဲ့ကောင်ဝါကနေអော်တာဖြီးပြီးမှသိတယ်ဖြီးပြီးမှဘာဖြစ်လဲသိလို့ငိုတာပေါ့ဟုတ်လားနားလို့ငိုတာပေါ့မဟုတ်လားဒါဖြင့်မြင်လို့မြင်စိတ်ပေါ်ကြားလို့ကြားစိတ်ပေါ်ထီးလို့ထီးသိစိတ်ပေါ်နားလို့နားစိတ်ပေါ်ဟုတ်လားစားလို့စားစိတ်ပေါ်ဒါဖြင့်အဲ့ဒီအာယုံနဲ့အာယုံ द्वार နဲ့ထိတွေ့ပြီးပေါ်လာတဲ့စိတ်ကလေးပေါ်တဲ့ဖြစ်စဉ်၃ခုကိုဖတ်တာဘာလို့ခေါ်လဲသက္ကုံသပရိစ္ဆရူပေသဥပ္ပစ္စရိသက္ခုဝิญညာဏံနဲ့တိဏ္ဏံတင်ဂတိဖတ်တော်သက္ကုံသမျက်လုံးနဲ့အစွဲပြု၍ဥပ္ပစ္စဟဲ့လားသက္ကုံသပရိစ္ဆစွဲပြု၍ရူပေသအသင်းမျက်စိနဲ့အသင်းကိုအစွဲပြု၍ဥပ္ပစ္စရိဖြစ်ပေါ်လာတယ်တဲ့ဘာလဲသက္ခုဝิญညာဏံမြင်စိတ်မျက်စိနဲ့အစင်းကိုစွဲ၍ဖြစ်ပေါ်လာတာကဘာလဲမြင်စိတ်တိဏ္ဏနဲ့သုံးခုပေါင်းကိုမျက်စိရဲ့အစင်းရဲ့မြင်စိတ်သုံးခုပေါင်းကိုမှတိဏ္ဏသင်္ကတိလုံးထွေး၍သင်္ကတိဆိုတာဘာလဲအဲ့ဒါကိုတစ်လုံးနဲ့တစ်စီးစီးယူလိုက်လို့ချင်းအဲ့ဒီသုံးခုပေါင်းကိုမှကွာဘာလို့ခေါ်ဖတ်တော့ဖတ်တာလို့ပြောတာဖတ်တာဆိုတာမျက်စိရဲ့အစင်းရဲ့မြင်စိတ်ရဲ့နားရဲ့အသံရဲ့ကြားစိတ်ရှားရဲ့အရသာရဲ့စားစိတ်နှာခေါင်းရဲ့အနံ့ရဲ့နံစိတ်ကိုရဲ့အထီးတွေ့ရဲ့ထီးတိစိတ်အဲ့ဒီသုံးခုပေါင်းကိုမှပါခေါ်လေဖတ်တာဒါဘိုက်ထဲမှာဖြစ်တာမဟုတ်ဘူးပြင်ရောက်တော့မှပဝတိနေရဲကြမှာပါဖြစ်လေဖြစ်တာငါအဲ့ဒါမနေ့ပြန်ကြတော့မှအသေးကြရှင်းမှာဖတ်တာဆိုတာထီးတွေ့တဲ့သဘောသိမြင်လာတဲ့သဘောလေးပေါ့နော်အဲ့ဒါလို့ပ
phiết cái cái cô nào đó nhìn thấy cái lấy bỏ mà cái cô mình này dễ đấy mà ở đây sang lấy bỏ ba cái lồng gì sang lấy hả là sáu tí cái sang lấy nhớ chưa cái miếng này đó mà đi bỏ mà nít cái đó bỏ mà nào là nít cái đó đôi chân nó sẽ mà nào là ở đây nít cái đấy là vui rồi na khán giả đi đi bỏ mà vào được à tôi bỏ chả được công này hả là nít cái đó đi nít cái đó vui rồi na đi ra qua luôn nhà đó cũng alo đó vui chân này lôi chân này sẽ mà nào là bà lại tân na phát ra trong vài lần tân na lấy vào rồi nghe mi bà đây luôn gì sang lấy vui chân này lôi chân này cái này bảo thì bà đây dễ bị lạc đâu mà mê u là cảm ơn bố bà vậy mê vì mê rồi qua về thăm ngay à đấy bà mày thăm ngay à rồi mà thăm ngay à đấy bà nên này luôn thiên ao thế này mà biết à bula biết à bì ấy thế chứ là trong người xe là quay bài quay này mà quay trên này rồi nãy giờ ngày mà rồi mà đi mà ta cha ta cái tu sĩ đấy nãy giờ mà bị anh làm cái tu sĩ gì vậy mà lúc mà mua về đó bà thì mẹ mà biết bula anh bị anh đói rồi anh đói là cái gì rồi anh ăn thầm yên yên chia này rồi giống mà này mua này rồi xây cả về nhà à đây tụi mình lấy u mà đói bà thì mẹ lấy u ra lục cá lăn à tay bà gì bà này vì chị nguyên mà tính mà đặt chân thế này, hả là, ê, ngã ba mình đã chẳng chả vui à bà chơi rồi, nếu đi thăm này là sẽ gặp bà mặt, bà chơi, ê là bà đấy, u bà rằng, xui bà đi, lối chân nó bà biết, xui lần này, lối chân nó, xui lần đó, mấy anh mình mới lâu bù lại, cảm ơn, bố à, ê đó, à cô, mất đi là ngay sao lại cả, thì mà can nhau thì bà mà lúc bà yêu là đấy. Nào được cái gì anh ấy biết tiền đó là cho về biển nhau. Càng lăng à là bị về vô biển đó anh chả. Càng thấy ra tôi mua bán lề ra tan đây lề ra xong là tôi chả chẳng mua bù cái. Càng lăng à là bị về vô biển đó anh chả. Càng lăng vô biển đó anh lục về đó mà tan đây là thua luôn nhà bù. Nó thà na tì la này tan đây là thua luôn nhà. Nhà bù càng lục đi ba đi lên đó. Tại vì càng lục này tan đây là thua luôn nhà bù xong rồi chỉ bán hết thôi mà rồi. Nhân nết rồi, bạn nết rồi không đấy? Nhân nết, càng ngày này nhân ngô cú đáp bộ, càng ngày này nhân lang ngô biếng đáp bộ, ấy chỉ để, đó nó, alo rồi rồi nhé, thì nhà mà giá trị rồi là gì? Lâu như thế là đôi là, ấy là áp bê giá trị, tân na u bà rằng càng đẹp đi, với giá u gì bây giờ lâu lại để càng mang đến nhà đi đấy, áp bê đó là càng như vậy, và chỉ càng như vậy là, thằng ấy ra mà lâu lại để. Ha, đi nè rồi sao công nó mà bây giờ tôi bỏ chạy đó mình chạy vula, hát ra chẳng bị quên nào, lấy ra vula, anh nâng lên nâng lên ha, đi nè hình lên mua luôn quá, sao là mấy nè quá, thằng mình sao đây mà mình chơi mua là mình chơi nữa là, mình chơi này số bảy rồi, đi luôn mình hình lên nâng lên là bao nhiêu tiền, sao tiền, u bảy ra, alo xin, cái này mà là vula. Tân na uzi do ubaran uzi do awaiza uzi do tân na uzi do deity uzi do kane lavi thamin sayin le ape twa de paritta samuppada ma phyat da bu dilo ra di chai a sin tai twa ma so yin no thamin sa ni de lo ma tin ne be twa ni da ye chho pi lo awaiza kaung kaung le de so yin le be twa da be le hau bi no a lo di ni a la paritta samuppada thế tiền đại đi đại nào đó mà rồi nó mình mình rồi nề đại lúc nề đó nha lúc để xia nề đó nha phơi nề đó nha tân na u ba răng cang u zin nề lúc xia à ấy đi lúc mà đó nha về bộ đấy lúc gì vậy à đó bây giờ ác cụt mà lúc ra biết ác cụt rồi bài em biết này ác cụt lúc biết rồi tila đó bọn này biết rồi tiền nhà đó bọn mà rồi mua bu bây giờ đó mua bài gì cả lúc đó nha về về lại à về đi tại vì cô lúc nề là thế tiền nhiều mà cô mà biếng mày này về lại lúc gì mà rồi xong rồi giả bả tại vì ấy đi cái này càng lang cái này nhang ngô tết tạm mà đã phải luôn thì đi viết thì ngô phải luôn nó ở đó nãy giờ ngài chia rồi mà tan đi ăn lê bồ nó là đi chia lê lại bây giờ tan đi ăn phải bồ nấu thế này rồi nó cái thì này xem này cô này tôi xem lên bên rồi chẳng thấy ăn xong mà phong đồ ăn đã can đồ ăn đã nhang đồ ăn đã Giêsu đồ sống phong đồ ăn đã nè. Thank you.
ပြည့်စုံတော်မူသောမြတ်စွာဘုရားရှင်တော်တို့ဤဘောဓိတာဓမ္မတာမေတ္တာတာဝိဇာတာပရိယာတတို့သည်ဘုရားတပည့်တော်ဤဥက္ခံထ၌ကိဝစံပြောတိနေတော်မူပါစေတည်းဘုရားတပည့်တော်အားဤပတ်လွမ်းချုံကိုလုံးထုံတော်မူပါစေတည်းရှင်ဘုရားတပည့်တော်သည်သံဃာတလျှောက်လုံးရှင်မွန်ကြီးဆေပါတော်အားကာယကံဝစီကံမနောကံတို့ဖြင့်ပြမကျွလွန်ရှိခဲ့ပါလင်ဘုပြစ်တို့ကိုကာပြောက်စရံတွေ့ကျွန်းလွတ်ပါရန်တောင်းမှန်ပါသည်ဗျာတပည့်တော်အပေါ်သုံးတယောက်သောသူကကာယကံဝစီကံမနောကံတို့ဖြင့်ပြမကျွလွန်ရှိခဲ့ပါလင်လေသို့ပြစ်တို့ကိုသာပြောက်စရံတွေ့ဝဲတော်ကခွင့်လွတ်ပါသည်ဗျာဝဲတော်ဤယုံနာနှစ်ပါးခန္ဓာငါးပါးကိုဘုရားအားထုတ်နေစဉ်မြတ်စွာဘုရားနှင့်ရှင်ဘုရားတို့အားတက္ကပူဇော်လူရမ်းမ ాయి ရှင်ဘုရားအဲဒီနေ့15မိနစ်ရှုရမယ်ရှုပါတခါယူချိန်စေအိမာယအိမာယမာနုမာနုမာပရိပတ္တိယမာပရိပတ္တိယဘုဒ္ဓံသူစေယမိဘုဒ္ဓံသူစေယမိအိမာယအိမာယမာနုမာနုမာပရိပတ္တိယမာပရိပတ္တိယဓမ္မံသူစေယမိဘုဒ္ဓံသူစေယမိအိမာယအိမာယမာနုမာနုမာပရိပတ္တိယမာပရိပတ္တိယဓမ္မံသူစေယမိဘုဒ္ဓံသူစေယမိဣမာယမာနုမာနုနာပတိပတ္တိယမာနိယတိယလောကုတ္တရာတရားလောကုတ္တရာတရားဘုရားအာလျောသောဘုရားအာလျောသောကျင်ဝပတိပတ်ကျင်ဝပတိပတ်ကျင်မြတ်ဖြင့်ကျင်မြတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဘုဒ္ဓံမြတ်စွာဘုရားကိုဇေမိဘုရေမိဘုသောဘာယရှင်ဘုရားဘုသောဘာယရှင်ဘုရားမင်းတရားတော်မြတ်ကိုမင်းတရားတော်မြတ်ကိုဘုရေမိဘုရေမိရောဟိရှင်တရားရောဟိရှင်တရားမင်းတန်ခါတော်မြတ်ကိုမင်းတန်ခါတော်မြတ်ကိုဘုရေမိဘုရေမိရောဟိရှင်တရားရောဟိရှင်တရားမုတ္တယကုသုတ္တယကုပြုပြုသမယပြုပြုသမယနာဟုသောနာဟုသောသောတိသမယသောတိသမယသီလကုသိုလ်သီလကုသိုလ်ဥမ္မာပွားများဥမ္မာပွားများအတုရာသောအတုရာသောသီကတနာသီကတနာဘာဝနာဤဘာဝနာဤဘုပါကဘောဘုပါကဘောမခင်ဖြင့်မိခင်ပါခင်ဝိသုရှင်တော်ဝိသုရှင်တော်သာသာ၏သာသာ၏ဘုံတဲ့တဘောဘုံတဲ့တဘောသင်္ကေတကုံတော်သင်္ကေတသတ္တဝါသုခိတာသတ္တဝါသုခိတာသတ္တဝါသုခိတာသတ္တဝါသတ္တဝါပေါင်းတော်သတ္တဝါပေါင်းတော်ဘုတော်နှင့်ဘုတော်နှင့်သတ္တုသမ ्ञ သတ္တုသမ ्ञ ဘုရူညီမြဘုရူညီမြသာကြရအောင်သာကြရအောင်မြပေးဝေပါ၏မြပေးဝေပါ၏မြရကြ၍မြရကြ၍ဘုသိမ့်နှဗျာဘုသိမ့်နှဗျာသံဃာယတိသံဃာယတိဤကြပါစေကုန်သောဤကြပါ